ဒီလိုတို့မှာဆ iamo နဲ့အတူတူထိုင်ရတာဖြစ်တယ်။ဘုံရဆလုံးပေါ့နော်။အများကြီးခွန်အားရတယ်။အနားမှာထိုင်ရနေတယ်။ဒါလေးကကောင်းကြီးရတာဖြစ်တယ်။ကျမနောက်ဘက်လိုမသွားခင်မှာကျမတို့ဒီနေ့ဘုရားရှင်စကားပြောတဲ့အရာလေးငင်းငင်ပြောပြချင်တယ်။ဒီမှာရှိနေဒီကိုမမလို့ကျမမလေးရှားကလာတာဖြစ်တယ်။အရင်ဆုံးကျမဘေကလာလဲဆိုတာသိအောင်လို့ဖြစ်တယ်ပေါ့နော်။ကျမမလေးရှားနိုင်ငံမှာတဲအောင်ဆ iamo လုပ်နေတာဖြစ်တယ်။ကျမတို့အတင်းတော်နာမည်ကတော့ DUMC လို့ခေါ်ပါတယ်။ The Mansara Uthama Methodist Church ဖြစ်တယ်။ကျမတို့အတင်းတော်ကဒီမှာရှိနေတဲ့ညီမတွေရဲ့နော်ဘောင်မတွေလည်းရှိနေလို့ထင်ပါတယ်ပေါ့နော်။အဲ့တော့ကျမတို့ကြီးစုအများကြီးတင်နေလို့လည်းပြောချင်တယ်။ကျမတို့ရဲ့အတင်းတော်ကိုဆုတောင်းပေးနေကြမယ်လို့လည်းအထူးပဲယုံကြည်ပါတယ်။ကျမဒီနေ့မနက်မှာကျမကိုးဝေတဲ့ချိန်မှာအရင်ကကောင်းချီးရတဲ့အရာလေးတစ်ခုကိုပြောပြချင်ပါတယ်။ကျမဘာခံစားရလဲဆိုရင်ဒီနေ့ကျမကိုးဝေနေတဲ့အချိန်မှာဘုရားရှင်ကကျမကိုးကွယ်နေတဲ့အချိန်မှာဘုရားရှင်ကကျမကိုယူပါယုံတစ်ခုပြအဲ့ယူပါယုံထဲမှာဘာကိုမြင်ရလဲဆိုလို့ရှိရင်ကျမကကိုးကွယ်နေကိုးကွယ်နေတဲ့အချိန်မှာအားလုံးလက်တွေတိုင်းနေလေနော်မနက်မော်လီမျက်နှာတက်သွားတိုက်ပြီးတော့ကိုးကွယ်လာဆိုတော့မိတ်ကတ်တွေတော့မပြင်ထားဘူးပေါ့သင်ချာပါမိတ်ကတ်မပြင်ထားဘူးညတော့အိတ်ထားတဲ့အိတ်ရောင်ဝင်ဘောင်းမီနဲ့အိတ်ရောင်ဝင်အင်ဂျီနဲ့သမင်ကလည်းဖြီးထားရဆိုရုံနဲ့ပေါ့နော်မိတ်ကတ်လည်းမလိမ့်တော့မျက်မှန်နဲ့ဒီတိုင်းနဲ့ငုံတုပ်ထားလိုက်ဘူးထောက်ပြီးဘုရားကိုကိုးကွယ်နေတာဖြစ်ဒါကကျမရဲ့အမြင်ဖြစ်ကျမတင်တော့ကျမနဲ့ဘုန်းကြီးရဲ့ဖခင်နဲ့ဂျာထဲမှာကျမကိုးဝေတာကအရင်ကတေးတိမ်လို့နဲ့ကိုးဝေမှုမျိုးလေးနဲ့ကျမကိုးဝေနေတာဖြစ်တယ်ဖခင်။ဒါပေမဲ့ဖခင်ကလည်းတော့ယူပါယုံတစ်ခုထပ်ပြအဲ့ဒီကဘာလဲဆိုလို့ရှိရင်ကျမမြင်ရအဲ့ဒီယူပါယုံလေးမှာအရင်ကနာနာပါပါအဲ့ဒီအဝတ်စားတဲ့ဝတ်ထားအမျိုးသမီးတယောက်ကိုကျမတွေ့ရဖခင်ကပြောတယ်အဲ့ဒီမျိုးသမီးအချားမဟုတ်ဘူးမင်းမင်းလို့ဖခင်ကကျမကိုပြောတယ်ကျမအဲ့ဒီမှာအရင်ကပါတဲ့ခေါင်းဝင်တစ်ခုကိုဝတ်ထားပြီးတော့ကျမရဲ့စပရင်ကြီးကလည်းခိုင်းဖြောင်းစင်းနေပြီးတော့ညနာမှလည်းမိတ်ကတ်တွေလိမ့်ထားတယ်ကျမတကယ်ဒီစတင်လာတော့ဖြစ်ပါလိမ့်မယ်ပေါ့နော်အဲ့တော့အရင်ကလည်းမိတ်ကတ်ကိုလိမ့်ထားတယ်ကိုယ်တိုင်ကမလိမ့်တဲ့ပုံစံမျိုးနဲ့ပေါ့နော်အဲ့တော့အရင်ကပါတဲ့မိတ်ကတ်ကိုလိမ့်ထားပြီးတော့အရင်ကလွတ်ပါတဲ့နေရာတစ်ခုမှကျမရောက်ပြီးတော့ကျမဖခင်ကိုကိုးကွယ်အဲ့ဘုရားကကျမကိုအဲ့ဒီမှာဘာစကားပြောလဲဆိုလို့ရှိရင်ဒီနေ့ကျမလူသားတော်များများကဖခင်ကိုကိုးကွယ်နေတဲ့အခါမှာကိုယ့်အခြေအနေကိုကိုမြင်တဲ့အရာဘလို့ပုံစံနဲ့မြင်လဲဆိုရခုလက်ရှိအနေထားပုံစံနဲ့မြင်ခဲ့တယ်။ကျမတို့ရဲ့မနာပမှုတွေ၊ကျမတို့ရဲ့မစုံလင်မှုတွေ၊ကျမတို့ရဲ့အားနည်းတဲ့အရာတွေမနာမလို့ဆိုတော့ယောက်ကလည်းမနာအောင်လို့နော်။အဲကြောင့်ပြောရင်မိကလေးတို့များများလို့အစ်တို့ရဲ့အလားအပေါက်ကြည့်ချင်မိုးလင်းခါစားကိုကြည့်ပါလို့ပြောတယ်။ဒါမှမကြည့်ကြပါနဲ့ဘယ်သူမှပေါ့နော်။အဲ့တော့ဖခင်ခင်တို့ကြည့်ချင်ပါမလားလို့ကိုယ့်ကိုကိုယ်ချင်တယ်လေနော်။ဒါပေမဲ့ဖခင်ခင်ရဲ့ရှေ့မှာမှာဖခင်ကကျမတို့ရဲ့ယခုဖြစ်နေတဲ့အခြေအနေကိုမြင်တာဟုတ်ဖြစ်တယ်။ဖခင်ကရဲ့ညလုံးလေးကအမြင်ကကျမတို့ရဲ့ယခုလက်ရှိအနေထားမဟုတ်ဘူးဖြစ်တယ်။ဖခင်ရဲ့အမြင်မှာကျမတို့ကလှပတယ်။အာမင်။ဖခင်ကပြောလေးဆိုဒီနေ့ညကုန်နေငါနဲ့ကိုယ်ဝေတဲ့အချိန်တိုင်းမှာဒီနေ့မြင်ရတဲ့အမြင်ကအခုမြင်ရတဲ့လက်ရှိအခြေအနေမဟုတ်ဘူးဖြစ်တယ်။ဒီနေ့ယေရှုခရစ်တော်ရဲ့လှပခြင်းအလုံးစုံနဲ့ဒီနေ့ဖခင်ကကျမတို့ဟာကိုယ်ဝေတယ်ဟာလေလုယာဒီနေ့ဘုရားရှင်ကပြောတယ်ယေရှုခရစ်တော်ရဲ့မြတ်ဘုရားရှင်အလုံးစုံဘုရားရှင်ကကျမတို့အပေါ်မှာတက်ရောက်စေတာဖြစ်တယ်ဒီနေ့ကျမတို့ကလူတွေမြင်တဲ့အတိုင်းမြင်တာဖြစ်တယ်လောကသားတွေမြင်တဲ့အတိုင်းမြင်တယ်ကိုယ်ကိုယ်မှန်လေးကြည့်တဲ့ပုံစံတိုင်းမြင်တာဖြစ်တယ်ဒါပေမဲ့ဘုရားရှင်ကအဲ့ဒီအတိုင်းမြင်စေချင်လို့ဖြစ်တယ်ဒီနေ့သူမြင်တဲ့အမြင်နဲ့ကျမတို့ကိုကျမတို့ကိုဘုရားရှင်ပြန်မြင်စေချင်တာဖြစ်တယ်ဒီနေ့ဖခင်ရင်ကတည်ဖို့မြင်တဲ့အခါမှာအရင်နှပ်ပါတယ်လို့မြင်တာဖြစ်တယ်။အလုံးပြည့်စုံတယ်လို့မြင်တာဖြစ်တယ်။အလုံးသက်ရှင်တယ်လို့ဖခင်ကမြင်တာဖြစ်တယ်။ဒီနေ့ကျမတို့ဘုရားရှင်ကဒီနေ့ကျမတို့ပုံစံတွေအားအချို့လူတွေဆိုပတ်စံမရှိဘူးလေ။ငါဝတ်စားထားတာလေ။ငါချက်ဘူးတော့မရှိဘူး။တစ်ဆယ်ဘူးတော့မရှိဘူးလို့ထင်ကောင်းဖြစ်တယ်။ဒါပေမဲ့ဖခင်ရင်ကတည့်အပေါ်မှာအလုံးပြားမှနှပ်ပါတယ်ဝတ်ရုံဖြောင့်မတ်ခြင်းဝတ်ရုံနဲ့ခြုံထားတယ်ဆိုတာကိုမြင်တာဖြစ်တယ်။ဒီနေ့ကျမတို့ကိုယ့်ကိုမြင်တဲ့တဘာဝမျက်စိကလူမျိုးမြင်တဲ့မျက်စိတွေရှိဖို့ရကံလို့အပ်တာဖြစ်တယ်။အထူးသဖြင့်ဖခင်ခင်ရဲ့ကျမတို့နဲ့ကိုးဝေတဲ့အချိန်ကဆူတောင်းတဲ့အချိန်ပိုင်းမှာဒီနေ့ဖခင်ခင်ရဲ့တာသမီးဖခင်ခင်ရဲ့ပြည့်စုံတဲ့ကတော်သမီးဖြစ်ဖို့ကိုယ်ကိုမြို့ရပါတော့ရည်ချင်တာဖြစ်တယ်။ကျမခုချိန်မှာအားလုံးသူတို့ကကိုးဝေစီချင်။ကျမရဲ့သူတို့ကကိုးဝေမှာကိုးဝေချင်တာဖခင်ခင်။အာမင်။ဒီနေ့ကိုယ့်ကိုမြင်တဲ့အမြင်လည်းမဟုတ်ခဲနဲ့။ဒီနေ့ဖခင်ခင်ကျမတို့ကိုမြင်တဲ့အမြင်ဟာလေလုယာ။ဒီနေ့ပြည့်စုံတဲ့သူတန်ရှင်းတဲ့သူဖြောင့်မတဲ့သူခရစ်တော်ရဲ့လှပခြင်းအလုံးစုံနဲ့ပြည့်စုံတဲ့သူဖြစ်။ဒီနေ့ဘုရားရဲ့ရှိမှာရင်းယွင်းစွာပဲ။သူရဲ့ချစ်တဲ့သူဖြစ်နေကိုးဝင်တာဘုရားခင်ဗျာ။အားလုံးသူတို့ကမတည့်ရ။ကျွန်တော် worship team တွေကိုခိတ်ခေါ်ခြင်းလေ။ခုနကဒီအမတွေ worship packet တွေ worship leader တွေတစ်ချက်လုံးရှိမှာလေ။ကျွန်တော်အီမာနွေလဆိုတဲ့တစ်ချက်။အီမာနွေလအားလုံးရမယ်လို့ကျွန်မခြင်းနေ။ဆရာထန်တော်ရေးထားတဲ့တစ်ချက်ဖြစ်တယ်။ကျွန်တော်အတူတူကဒီတစ်ချက်လေးနဲ့ဘုရားခင်ကိုကိုးဝင်ရ။နှလုံးသားအကျွမ်းနဲ့ကိုးဝင်ရ။ဖခင်ကသူ့ကိုကိုးဝင်
တဲ့အရင်ခတ်သိမ်းကိုစင်ကြွားတဲ့ဖခင်ဖြစ်တယ်။ Hallelujah ။ဒီနေ့ဖခင်တခင်ကိုသင်ကိုးဝယ်နေတဲ့အချိန်မှာကျွန်မအားပေးခြင်းဒီမှာရှိနေတဲ့လူအချို့ရဲ့အတ္တတာထဲမှာဖခင်ခင်စကားပြောခြင်းကိုခံရမှာဖြစ်တယ်။ဖခင်ရဲ့တုန်ချင်းခြင်းကိုခံရမှာဖြစ်တယ်။ဖခင်ရဲ့မြစ်တာကိုပြန်လည်ပြီးတော့ lesson ဆိုပြန်လည်ခံစားလာရမှာဖြစ်တယ်။မြင်တဲ့အမြင်လေးကိုပြောင်းလဲပြီးတော့ဒီနေ့ကျွန်တော်ဖခင်ရဲ့ရှေ့မှာလောက်ပါတယ်သူပြည့်စုံနေတဲ့အဖြစ်အတွက်ကိုကိုဝေရအောင် Hallelujah Thank you.
ောက်လာတာလည်းကိုယ်ကိုယ်ကိုမြင်စင်လို့ဖြစ်မှာကိုရင်းရဲ့အတန်ကိုကြားချင်ပါတယ်ဖာအရှင်တော်ဝိညာဉ်တော်ကိုယ်ကိုယ်ကိုမျော်လင့်နေသူတိုင်းကိုယနေ့မှအတွေ့ခံပါကိုယ်ရစကားပြောပါတိကိုရင်းညစ်ကြတဲ့ဟာတာမျိုးပေါ်မှာစုံနေနေရှိကိုရင်းကယူနာတော့ဟာတာမျိုးတို့ကျွေးပါကျေးဇူးတော်ဟာတာမျိုးရဲ့အစင်းနဲ့ရှိနေပါတယ်။ကိုရကိုကျေးဇူးတင်ပါတယ်ပါ။ဒီကိုရရဲ့ရှိမောင်းပါကိုရရဲ့ပြည့်စုံခြင်းနဲ့သူကိုဝေရတဲ့ခွင့်တော်ကျေးဇူးတင်တယ်။ကိုရကျွန်တော်ရဲ့အမြင်လေးကိုပြောင်းပေးပါကိုရမြင်လို့မြင်တတ်စီပါ။အရှင်တော်ဝိညာဉ်တော်ဖခင်ကျွန်တော်ရဲ့အမြင်လေးကိုပြောင်းပေးကိုယ်နဲ့ပေါ်မူရှင်နေမယ့်တာတမင်တရားချင်းစီကိုဆွဲခေါ်ပါကိုယ်နဲ့ရှင်နေအရှင်မနေချင်ပါကိုယ်တို့ပြောပြပေးတဲ့အရှင်မနေချင်ပါတမင်တို့ကိုယ်တို့ချစ်ပြီးတော့ဖန်ဆင်းထားပြီးလူကြီးစုတယ်ပါဘူးရမရှိရတဲ့မစရတဲ့မကိုယ်ဝေခံရပင်ကိုယ်တိုင်ပုတ်ဖြတ်ခြင်းဤကြောင့်ဖြစ်ကြသည်
အဖေတို့နီးဟုမူကလူကိုနိုင်သောအရာသည်လူဤသခင်ဖြစ်၏အားလုံးမိတ်ဆွေလားမသိဘူးနော်သူတို့ကကြည်အကျေးနောက်ခေါက်တော့ဖက်ရအောင်နော်လူချင်းခွင့်ရှိပြီဟုဝန်ခံရက်ပင်ကိုယ်လည်းပုံပြချင်းချုံဖြစ်ကြ၏အဘေတို့နီးဟုမူကလူကိုနိုင်သောအရာသည်လူဤသခင်ဖြစ်၏ဒီအင်ဟာနှုတ်ကပတ်တော်ကဘာလို့ပေါ်ပြထားတာလဲဆိုရင်လူတွေတော်တော်များများကလူချင်းခွင့်ရှိတယ်ဆိုတဲ့အခါမှာဘာဖြစ်လဲဆိုလို့ရှိရင်အာငါတအားလုံးရောက်တော်ပြီပဲလို့လူတွေကခြင်ပြီးတော့တကယ်တမ်းတော့ပုံပြင်ချင်းကြုံဖြစ်နေတာကိုလူချို့တွေကမသိကြဘူးဖြစ်တယ်။အဘာကြောင့်မလို့လဲဆိုလို့ရှိရင်တဲ့လူကိုနိုင်နေတဲ့အရာကလူရဲ့ဘာဖြစ်တယ်လဲတဲ့လူရဲ့သခင်ဖြစ်နေလူတွေတော်တော်များများဒီလိုပြောတယ်ဟာခွတ်တော်ငါတို့ရဲ့လုံရောက်ချင်းရငါတို့အရင်တော့လေအရင်သွားစရာမလိုတော့ဘူးမှန်လားမှန်ဘူးလားမှန်ပါလေကျမမမားဘူးလို့မှားတယ်လို့မပြောပါဘူးဒီရမှန်ပါလေဒါပေမဲ့ကိုယ်တိုင်အဲ့ဒီအချိန်မှာဘသူရဲ့ချုံဖြစ်နေတာလဲဆိုတော့သူတွေကမသိကြဘူးဖြစ်ပုံပြချင်းချုံဖြစ်နေကြတယ်အဲ့ဒီပုံပြချင်းနေချုံဖြစ်တဲ့အခါမှာဘာကြောင့်မလို့လဲဆိုရင်ဖခင်ကဒီလိုပြောထားတယ်လူကိုနိုင်တဲ့အရာကသူ့ရဲ့သခင်ဖြစ်နေတယ်ဖြစ်ဒီနေ့ကျမနှုတ်ကပတ်တော်ကဘာအကြောင်းပြောချင်လဲဆိုဒီနေ့ကျမတို့နှလုံးသားတွေအနိုင်ခံနေနေကျမတို့ဘသူအနိုင်ပေးမှာလဲဆိုတဲ့အရာနဲ့ပတ်သက်ပြီးပြောပြချင်ပါသေး။ကျမတို့လူတိုင်းမှာဆွဲလန်းတဲ့အရာရှိတယ်။ဟုတ်လားမဟုတ်လား။ကော်ဖီဆွဲတဲ့ကလေးယောက်ရှိလဲ။ဟာကျမအရင်ဆုံးထောင်ရမယ်တဲ့နော်။အဲ့တော့ကော်ဖီဆွဲတဲ့လူတွေရှိတယ်။အချို့ချားတော့လေးပဲနော်မနှမိုးလေးရင်ကော်ဖီစားပတ်ရောပြန်စလိုက်ရယ်စားဖက်လေးဝင်လိုက်ရမှာနော်ဘယ်တော့ဈေးကြီးကြီးဒါကတော့ဘဝမှာဘာဖြစ်ဖြစ်သုံးသင့်ပါလေလို့ခံယူထားတာဖြစ်တယ်နော်အချို့ကျတော့လေကော်ဖီဘင်းပေါ့နော်ဘာဖြစ်ဖြစ်ဘဝအိမ်မှာတလောက်ပင်ပင်ပန်းပန်းစင်ကာပူမှာလာလို့တော့ပြီးတော့စားဖက်တို့ကော်ဖီဘင်းတော့တောက်သင့်ပါလေလို့ခံယူထားတာဖြစ်တယ်တော်ဈေးကြီးတာနော်မနည်းဘူးဖြစ်တယ်ဒီနေရာတွေကဒါပေမဲ့စွေးရမ်းတာဖြစ်တယ်ကော်ဖီကိုအရင်ချိန်အချို့တွေကျတော့ဘောလုံးဝတအားချိန်တယ်ပေါ်လို့မတူဘူးလို့သွားလို့ရှိနော်ဘဝမှာမခံမရနိုင်အောင်ကျမငငယ်ချင်းဆိုပြောတယ်ကျမတို့10နှစ်ဖြစ်တော့မှပေါ်လို့မရကျမ10နှစ်တော့ထူးထူးခြားခြားကဘာဖလားပွဲဖြစ်တယ်နော်အဲ့တော့ကျမလည်းနှစ်တူလေးတွေသိမှာပါနော်ပေါ်လို့မရကဘာဖလားပွဲဖြစ်တဲ့အခါမှာအရင်စိတ်ဆိုးတယ်ဘာဖြစ်လို့လဲဆိုစာမေးပွဲရနီးနေပြီကဘာဖလားလားနေတယ်စာမေးပွဲမကြည့်ရတာကဘာဖလားပဲကြည့်ရမှာမသိဘူးဖြစ်တယ်အဲ့ဒီလုံးဝဆုံးဖြတ်ချက်ချတယ်သူတို့ကလိမ့်လိမ့်မှာမှဆုံးဖြတ်ချက်ချတယ်မျက်ပညာပြည့်ဝဆိုပါပဲကဘာဖလားပွဲဆိုလိမ့်နေမှာတစ်ခါကြည့်ရ10နှစ်ကနောက်နှစ်ဖြေလဲရနေတယ်နော်ကမ္ဘာဖလာဝါဆိုလင်းတဲ့အောင်ပြန်စောင်းအောင်မင်းတဲ့လုံးဝမစောင်းနိုင်ဘူးဆယ်လမ်းမဲ့အချက်ခံပြီးဆိုတကယ်ကြည့်တာဗျာတကယ်ပြောတာအမလေးနော်တကယ်စောင်းပြီးမှလည်းတကယ်ကြားတယ်တို့ခွေနော်အဲ့တော့ဘာဖြစ်လဲဆိုရင်ညက်ပြညက်ပြုံးတယ်ဘိုးလုံးမဲ့ဆွေးနေလူတွေကလည်းအသေးခံရင်းကြည့်တာဖြစ်နော်အဲ့တော့ဒါကလည်းသူတို့ရဲ့ဆွေးနေမှုဖြစ်အချို့ကျတော့လည်းကိုရီးယားကဆွေးဒီနေ့မှတော့မပါဘူးယုံကြည်မလေးရှားမှာရှိတယ်နော်အလုပ်သွားတဲ့ဖုန်းထဲမှာတက်တီးလေးနဲ့ညနာလေးတစ်ခုပဲမြင်ရမှာအဲ့ဒါကိုကြည့်ရင်ညောင်ကိုရီးယားကောင်နော်ရထားပေါ်မှာလည်းကြည့်တယ်လမ်းပေါ်ရင်းလည်းကြည့်တယ်နော်လမ်းမှာကောင်းတိုက်ရကောင်းကောင်းနော်ဒီကလေးပြောတာဒီကောင်းပေါ်မှာကြည့်ရင်အိမ်မှာလည်းကြည့်ရင်အိမ်မှာလက်တော့နဲ့ပြန်ကြည့်တယ်လက်တော့နဲ့အမေက TV နဲ့ကြည့်တယ် TV နဲ့အမေရလို့ရှိရင်နောက်ထပ်သူတို့တို့ကျွန်တော်တကယ်ရုပ်ရှင်ရုံးပိုင်းမှာသွားကြည့်တယ်နော်ကိုရီးယားကောင်ဆိုအញ្ញဆွဲလန်းနေပြီရှိအဲ့တော့ဆွဲလန်းမှုဆိုလူတိုင်းရဲ့နှလုံးသားရဲ့မှာကိုပေးရကြတယ်ကဒီမှာရှိရတယ်ဘာဆွဲလိုက်ရှော့ပင်းဖတ်တာအမောရပတ်စံအမောကဘယ်ရည်စားလဲဘာလဲပဲဟုတ်ပြီတော်တော်များများကအချိန်တိုင်းမပြေရလွန်လို့တဲ့အချိန်ပြည့်ဖြစ်ဘာစကားပြောဖို့ပြေချောင်းလဲဟာအင်းဒီလေးလောက်လိုက်လားဆိုဟေးသူဝင်းဆိုပေါ်လာမှာမဘလို့ပဲဒီနေရာပဲပြန်ရောက်သွားတယ်နော်အဲ့တော့ဆွဲလန်းတဲ့အရာတွေမျိုးမျိုးရှိတတ်ကြဖြစ်တယ်ပြီးတော့အချို့တွေကျတော့လည်းအမေရိကကိုဆွဲလန်းတယ်အချို့သဖြင့်မလေးရှားမှာဆိုရင်အမေရိကသွားဖို့ပဲအားလုံးကနော်နေ့တစ်ခါအလုပ်လုပ်တယ်တတိယဆဲတယ်စုတယ်ခံလိုက်အောင်လေစိတ်ထဲမှာမြင်ရမှာအမေရိကဖြစ်နော်ဘာလို့လဲဆိုတော့မလေးရှားကျတော့တော်တော်များများက UN ချောက်ထားကြတာဖြစ်တယ်အချင်းတန်ရင်အမေရိကသွားနေသူတွေဖြစ်တယ်ပေါ့နော်အဲ့တော့အချင်းတန်ရင်မြန်မာပြည်ပြမဲ့သူကနည်းနည်းလေးပါတယ်တော်တော်များများအမေရိကသွားဖို့ဆုံးဖြတ်ထားကြတာဖြစ်တယ်အဲ့ဒီကြောင့်မို့အမေရိကကိုဆွဲလိုက်တယ်ဘယ်လိုလဲဘာတွေမဖြစ်နေပါစေသူတို့ရဲ့အာယူရခွန်အာယူရငါ့ကိုမဆန်ခြင်းကြောင့်ပါဘာဖြစ်လဲပေါ်ထွက်ရတဲ့အမေရိကကိုငါမြုပ်ကြည့်တယ်အာငါ့ကအမေရိကနဲ့ဆွေးနွေးထားတာဘလို့တော့ခတ်တူလေနေနဲ့အောင်ပါငါအမေရိကရောက်နေဆိုရဲစိတ်လေးနဲ့တင်းမိနေကြတာဖြစ်သူတို့ရဲ့ဆွေးနွေးရကအမေရိကဖြစ်အချို့လူငယ်တွေဆွေးနွေးရကိုရီးယားကဖြစ်အချို့လူငယ်တွေဆွေးနွေးရကတော့ဒီနေ့ကျွန်မခုနကဘောလုံးဝဲဖြစ်အချို့တွေကလည်းကော်ဖီဆွေးနွေးတယ်ဒီဆွေးနွေးမှုတွေလူတွေအထက်မှာရှိကြပါ
ဒါပေမဲ့အဲ့ဒီအရာတွေအားလုံးအထက်မှာဘုရားခင်ကသူ့ကိုဆွေးနွေးနေချင်ဖြစ်ပါမယ်။ဆင်မကဒါဆိုလို့ရှိရင်ဆင်မဒီလိုတော့ train ကိုယုံထားတာခရီးရင်ပြင်တည်တည်မကြည့်ရတော့ခရီးရင်ပြင်ကိုရီးယားကမ်းကြည့်ရခရီးရင်ပြင်ဘောလုံးဝေးမကြည့်ရအဲ့လိုမျိုးပြောချင်ပါဘူး။ဒါပေမဲ့နှုတ်ကပတ်တော်ကအတိအကျပြောထားတာဖြစ်တယ်။ဆွေးနွေးခြင်းဆိုတဲ့အရာကဘုရားခင်ကိုပေးလို့ရတာဖြစ်ပါမယ်။အာမင်။တည်တည်ပြင်ကြည့်လို့ရအောင်။ဒါပေမဲ့ဆွေးနွေးတော့လည်းဒီမကြည့်ပါနဲ့။ဟုတ်လားတီလုံးတီမျက်လုံးတွေကန်းနေနေကြည့်ပါလေမျက်လုံးတွေအချိုးလိုက်နေနေကြည့်ပါလေအောင်လေအဲ့တော့ဒီနှုတ်ကပတ်တော်ကအတိအကျပြောထားတယ်ဘာပြောထားလဲဆိုရင်လူကိုနိုင်နေအရာသူ့ရဲ့သခင်ဖြစ်တယ်ဘာကြီးကိုလည်းဒီလိုပြောထားနှုတ်ကပတ်တော်ငါကလွယ်ပြီးတော့အချားဖျားကိုကိုကိုရကျွန်တော်ကတကယ်လို့အရာတစ်ခုဆွဲလန်းနေစအဲ့ဒီကကျွန်တော်ရဲ့လူကနာဖျားတင်ရလေဘဒုံးမှာနှစ်ခုပြိုင်မှာမချက်ဘူးဖြစ်သူနဲ့အပြန်ဘာတစ်ခုမှမလုပ်ချင်ဘူးဖြစ်အဲ့ဒါကြောင့်မဖျားတင်ကကျွန်တော်ရဲ့နှလုံးသားရဲ့ဆွေးလန်းညာသူ့ရဲ့ချစ်စီချင်သူ့ဆွေးလန်းစီချင်စေမတဆွေးလန်းနေဆိုဘာလို့ပြောတာကျွန်တော်ပြောတာတည်းဒီရက်တွေပုံတိကြမှာပါအဲ့ဒါပြင်သမီးစားရှိရပြီလေဆိုပုံတိပါနော်ဘာကြောင့်လဲဆိုဆွေးလန်းနေဆိုတဲ့အရာကဘာလဲကျမတို့ဒီမှာရှိနေတဲ့ဘွေတော်ရင်းများကမွေးရစီဝါတုံးမဲ့ပုံမျိုးပေါက်ကြနော်တအားလီမာတဲ့လူဖြစ်တယ်ဘေးကလည်းကျွန်တော်ပြောရင်းကိုပြောနေတာဖြစ်တယ်လို့ပြောပါ Okay ကျမတို့ကြည်ရအရင်ကိုတားလာရတယ်ဘွေညင်တော်လေးပြေးသွားချတယ်ဟောအလုံးဝတကယ်ကောင်းချတဲ့ဘွေလို့မြင်နေကျွန်တော်မလေးရှားမှာတော့အဲ့လိုမဟုတ်ဘူးဖြစ်တယ်နော်လူငယ်တွေကအနည်းဆုံးတော့တုံးမှုကြတာဖြစ်ဘသူမဆိုနော်ကျမတို့မလေးရှားအရင်ပိုးတာဖြစ်တယ်ဒီနိုင်ငံလုံးမဟုတ်ဘူးဒီမှာတော့မြင့်စီဝါသုံးလို့မရဘူးလို့ကျမထင်တယ်သုံးနေတည်တံတာမဟုတ်ဘူးလားမသိဘူးနော်မလေးရှားမှာတော့တည်တံပါပဲဒါပေမဲ့သုံးနေကြတာနော်ဘယ်လိုမျိုးတည်တံလဲတော့မသိဘူးပေါ့နော်အဲ့တော့သူ့လောနေသူ့အနေနဲ့သူကောင်းပါလေဗျာသူ့နေရာနဲ့သူဆိုတော့အဲ့တော့အရင်လူငယ်တွေတော်တော်များအထူးသဖြင့်မြန်မာလူငယ်တွေတော်တော်များများသုံးခုကြာဖြစ်တယ်ကျမတို့ဘေးဆွဲပြီးဟေးဆိုပြီးဘာဖြစ်လဲလဲချီလုံးတတတာဖြစ်တယ်ဆွေးနေသွားလဲတတတာဖြစ်နေအောင်ဒီအရာကဘယ်မျိုးလုံးထဲမှာမြင်တာဘောဆွေးလဲစီဒီမှာတတတာတခါတော့ဆွေးပြီးတော့ပြီးသွားတာမဟုတ်ဘူးနော်သူအမြဲတမ်းတတတာဖြစ်နေမှာဖြစ်ဥမာကောင်းမလေးတယောက်ကိုဆွေးလဲတာကောင်းလေးတယောက်ကိုဆွေးလဲတယ်တတတာဖြစ်နေစိတ်ထဲမှာကော်ဖီဆွေးလဲပြီဆိုရင်ဒီတိုင်းပဲတတတာဖြစ်နေဖြစ်စိတ်ထဲမှာဆွေးလဲဆိုတော့အထင်းထဲမှာတတတာဖြစ်နေဖြစ်ပြီးသူကလေကျုံတို့တွေ့လို့တတိယလိုက်တာမျိုးမဟုတ်ဘူးဖြစ်တွေ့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 စိတ်ထဲမှာတတိယမျိုးဖြစ်ဥမာစမစကျမတို့ခရီးတော်များများပါလေဘုရားကျောင်းရောက်လာလို့ရှိဘုရားကျောင်းအရင်ကိုယ်ဝင်အိမ်ရောက်တတိမရတော့ဖြစ်အဲ့လိုမဟုတ်ဘူးဖြစ်ဘုရားကိုဆွဲလန်းနေဆိုအိမ်ရောက်ရင်းလေးတပါတာဖြစ်တတိယမျိုးဖြစ်ဆွဲလန်းနေတာဖြစ်လုံးသားလေးပါကျမတို့ဘေးဆွဲတဲ့သူဆိုအဲ့ဒီအကုမြင်တော့မှပဲတတိယလာတာမဟုတ်ဘူးဖြစ်အဲ့ဒီအကုမြင်မြင်မမြင်မြင်စိတ်ထဲမှာအယံစာလာနေတာဖြစ်အချိန်တိုင်းတတိယနေမှာဖြစ်အယက်ဆွဲနေသူဆိုလည်းညနေ6နာရီဖုန်းပြီးဟဲဆိုဒီမှာတော့မတော်ရင်လည်းမနေနိုင်ဘူးဖြစ်လက်စိတ်ကမတော်ရင်မနေနိုင်ဘူးတိတော့တဖိတ်တော့တော့လို့လည်းဒီကိစ္စတော့မဟုတ်ဘူးဖြစ်နော်အယက်ဆွဲနေသူဆိုရင်ဒီလမ်းထိရောက်တော့မှပဲတတိယသွားတာမဟုတ်ဘူးဖြစ်လမ်းထိမရောက်ရင်6နာရီဆိုရင်တတိယနော်ရဲလေးဆိုလို့6လိုက်ဆိုရင်ပြန်လာပေးပါအဲ့လိုမျိုးမဟုတ်တော့သူကလေ6လိုက်ဆိုရင်ထွက်ရမှာဖြစ်နေတာငါအရင်ဆွဲလူတွေရဲ့ sign ဖြစ်ဘာဖြစ်လဲဆိုရင်သူကတတိယအဲ့ဒီနေရာမှာရောက်မှာတတိယမှာဘယ်နေရာမှာဖြစ်ဖြစ်အချိန်တန်ရင်လူကိုလိုရမှာဖြစ်အဲ့ဒါဆွဲလန်းခြင်းမျိုးဖြစ်ဆွဲလန်းနေဆိုတာကတတိယထပ်ပို့သူကအငင်းတပတာဖြစ်ဖြစ်လုံးသားပြီးကျောင်းမစင်စားဆမဆဘာအကြောင်းလေးပြောလိုက်ပြောလာအဲ့ဒီလိုပဲပြန်ပြန်ရောက်လာသူကဆွေးလဲနေစမ်းနော်ဆမဆကိုရီးယားကဆွေးလဲနေအမျိုးသမီးတွေနဲ့တွေ့ဘာအကြောင်းပြောနောက်ဆုံးကိုရီးယားကလည်းမစားလန်းဆုံးနေသူကအဲ့ကောင်မလေးအဲ့မြင်းသမီးရဲ့အဲ့မြင်းသားအဲ့လိုဖြစ်သွားတာသိလားဆိုအဲ့မြင်းနဲ့အမြင်းနဲ့ပြန်ဆုံးနေဆမဆကျွန်တော်အတင်းတော့အကြောင်းပြောမယ်ပြောမယ်ပြောမယ်ပြောပြောပြောဒါပေမဲ့သူတို့ရဲ့ဆွေးလဲနေအရာအဲ့ဒါဖြစ်တဲ့အတွက်ကြောင့်လုံးထရဒါပဲထွက်တာဖြစ်ဒီအချောင်းမပြုံးမိအောင်ဖြစ်အထင်းမှာစင်ချင်နေတဲ့အရာအဲ့ဒါဖြစ်တဲ့အတွက်ကြောင့်မို့လို့ဒါပဲပြုံးပြုံးအဲ့ဒီအချောင်းမပြန်ရောက်သွားတာဖြစ်ပြီးအဲ့ဒီ
အရာကိုပဲအလေးနဲ့ချားဖြစ်တယ်။ဘိဆွေးတဲ့ဒီဆိုရင်အဲ့ဒါကိုလုပ်ရဖို့ရင်တော့ဘာကိုပဲပြီးဆက်ရပြီးဆက်ရမိဘကိုပဲပြန်ချရချရဟုတ်လားမဟုတ်ဘူးလားဘလို့မြင်ဘူးလားကျွန်တော်ဗီဒီယိုတွေကြည့်ဖို့မယ်ဖြစ်နေဟုတ်လားဘာကိုပဲလုပ်ရလို့ရကျွန်တော်တို့ဒီမှာရှိတဲ့လူတွေကတော့တအားကောင်းတာဖြစ်တယ်ကျွန်တော်တို့မြင်ဘူးတယ်မလေးရှားမှာနော်ကျွန်တော်တို့ရဲ့အာနီကိုမမိုက်အိမ်မှာပစ္စည်းခဏလောက်ပြောက်တယ်အဲ့လိုမျိုးဆွဲရတယ်တအိမ်လေးနေရရင်တော့မလွယ်ဘူးမိတ်ဆွေဖြစ်ချင်းတွေပါတယ်သူတို့နားမလည်ဘူးအကုန်ပြက်မှန်တယ်သူတို့ကတကယ်ပြက်သားတဲ့လူတွေဖြစ်တယ်ပြက်သားတဲ့စစ်သားတွေဖြစ်တယ်နော်လုံးဝအိမ်မှာနေတယ်တအိမ်လေးနေတယ်ဘယ်တော့ပဲမိတ်ပြက်ရမိတ်ပြက်ရသူတို့ရဲ့မဆိုးပါဆိုးလက်တော့ပြီးပါတယ်အိမ်မှာထားထားတယ်သူ့ကိုယုံကြည်လို့ကိုယ်တကယ်ချင်းချင်းတော့မလုံလောက်ပါဘူးထင်တာဒါသုံးတဲ့လူတွေပတ်သက်မရှိအချိန်တိုင်းသင်ကွန်ပျူတာပါယူပြီးထွက်သွားတာသူကပြီးရင်ပြန်ရောက်လာတယ်အိမ်ကိုမောင်းချလို့လည်းမရစူရင်လည်းဘာမှမတက်နိုင်ကုန်ပြီးသွားပြီဆိုဆူလာလွယ်လို့ဘာမှလုပ်လို့မရဘူးဖြစ်တယ်နော်အဲ့တော့ဘာဖြစ်လဲဆိုရင်အဲ့ဒီအရာတစ်ခုတည်းအလေးနဲ့အရင်ထားတယ်ဒါဆိုရင်ဒါပဲဖြစ်တယ်ဒါကလွေးပြီးချင်လိုက်အောင်ပြက်စင်းပြက်စင်းတဲ့ဒီခါရင်ဒီခါရင်အားလုံးနဲ့ fight ရအောင်ဖြစ်တယ်ဘာလို့လဲအဲ့ဒီအရာကိုသူဆွဲလဲလို့ဖြစ်တယ်ဟုတ်လားမဟုတ်ဘူးလားမိမမယူနဲ့လားဆိုဆွဲဆွဲလဲလဲဆိုယူပြီးရအောင်ဝယူတာဖြစ်တယ်အမေကအပြိုရီအုပ်စုကမိနေကြအပြိုရီတော့ဟုတ်လားအဲ့ဘာဖြစ်လဲဆိုလို့ရှိရင်ဒီလိုဆွဲလာပြီဆိုအရာလုံးပြီးဆက်ရဖို့ရတော့မလို့လေတော့ဘယ်လိုဖျားခင်ရလဲကျမတို့အဲ့လိုဖြစ်စီချင်ဖျားခင်ရလဲဒီနေ့နှုတ်ကပတ်တော်လေးမှာကျမတို့ပြန်ဖတ်ကြည့်မယ်ဆိုသူ့ကိုဆွဲလန်းစေချင်တယ်ဆိုချမ်းပါတယ်များကြီးပါဖြစ်သူ့ကိုဖျားကြောင်လာပြီးတွေ့စီချင်ရုံမဲမဟုတ်ဘူးဖြစ်ဆွဲလန်းစေချင်Hallelujah. ကျမဖျားခင်ကျမပြောကျမခင်မလေးရှားမှာ revival ဖြစ်ပေါ်ရင်မျော်လင့်နေသူဖြစ်။ no time ဖြစ်ပေါ်ရင်မျော်လင့်အဲ့ဒါကျမစက်ကဲဘာပဲဖိုးကပေးရရင်ပေးရမယ်ကျမပေးဖို့ရတဲ့အစစ်အစစ်ကျမဖျားခင်ကိုပြောတယ်။ဖျားခင်ကျမကိုပြောရင်းဆိုဒီ no time ဖြစ်ပေါ်ရင်ဆိုဖျားကြောင့်တစ်ပတ်ခါလာတဲ့ခရစ်ယာန်တွေကဘလို့မှအလုပ်လုပ်လို့မရသူ့ကိုဆွေးနွေးတဲ့ခရစ်ယာန်တွေဖြစ်အောင်ဖျားခင်ကပြောပါလူတွေကိုပြောခိုင်းတယ်ကျမဒီမရှိနေညကမှမလိုက်လေဒီတိုင်းနေဖြစ်တယ်။ဒါကဒီနေ့ revival ဖြစ်ဖို့ရင်ပဲဖျားခင်တက်မှုဒီညမှာပို့ဆောင်ထားတာဖြစ်တယ်။အထူးသဖြင့်ဒီတဲ့တော်မှာဖျားခင်တက်ပို့ဆောင်ထားတယ်။ဒါပေမဲ့ကျွန်တော်ဖျားကြောင့်လာတက်ရုံနဲ့ဖျားကြောင့်မှလာပြီးတော့ဖျားကိုကိုးဝယ်ရုံအချိန်လေးပဲဆွေးနွေးတာမဟုတ်ဘူးဖြစ်တယ်။အင်ဂျင်သွားရင်လည်းဖျားခင်ဆွေးနွေးနေတဲ့သူမျိုးဖြစ်ဖို့ရင်လိုအပ်တာဖြစ်တယ်။အဲ့တော့နှုတ်ကပတ်တော်ဖဲမှာဖျားခင်ကသူ့ကိုဆွေးနွေးစေခြင်းနဲ့ဆွေးအကြောင်းဘာမှမြင်တွေ့ရမယ်ဆိုသူ့ကိုဆွေးနွေးနေတာဝိရဲ့အသက်တာမှာကျွန်တော်တို့ချင်းတွေ့နေရတာဖြစ်တယ်။ဒါဝိကလည်းဖျားခင်ကချစ်ရမှာကဆွေးနွေးနေတယ်ဖြစ်ဘာကိုပဲမြင်မြင်ဖျားသခင်မျက်နှာကိုပဲမြင်တယ်ကွာဆွေးနွေးနေတယ်ဆိုတဲ့ဒီတိုင်းပဲဖြစ်တယ်ဟုတ်လားမဟုတ်ဘူးလားဥမာဆိုပါစို့ဟာအင်ကြီးအပန်းရောင်လေးကွာဒီနေ့သူ့ဘက်ထအရင်လိုက်မချစ်သူလေးဆိုပို့လိုက်မှာတော်မလဲဆွေးလန်းတာဖြစ်တယ်ဒါကဟုတ်လားဘာအင်ကြီးမြင်မြင်ဒီလူကိုမမြင်ဘူးဖြစ်တယ်သူရင်းစားကသူမြင်တာဖြစ်တယ်ဒါဆွေးလန်းတာဖြစ်တယ်ဘယ်လိုလဲဖျားခင်လို့လေဒါပေမဲ့အရင်ဆွေးလန်းတယ်ဘာကိုမြင်မြင်ဖျားခင်လေးမြင်နေကွာဒုက္ခရောက်လေဖျားခင်မျက်နှာလေးမြင်တယ်ကောင်းစားလေဖျားခင်မျက်နှာလေးမြင်တယ်သူကလေမနှမိုးလေးလေးပဲလေဒီနေ့မနက်မိုးလင်းလာပြီဒီနေ့မနက်ခင်းကဖယားခင်ပြင်ဆင်ပေးတဲ့မနက်ခင်းဖြစ်တယ်အိန္ဒိယဟာကိုလိုပြင်ဆင်တဲ့နေ့ဖြစ်တယ်ဒီနေ့မှဝမ်းမြောက်ရှင်လန်းရမယ်ဟာလေလုယာမနက်မိုးလင်းတဲ့ဖယားခင်မျက်နှာကိုပဲသူကတည်ရမိုးချုပ်ပြဲရလေနေထိုင်ရအနေနေဝင်နေတာတော့ဖယားခင်ကြီးစိုးတော့ကချီးမွမ်းဖို့ရတော့ကောင်းတယ်ဟာလေလုယာဒီနောက်ကတော့ရတော့ပျော်လို့ထိုင်စေရင်ထွက်လာမှာမဟုတ်ဘူးဖြစ်တယ်သမောင်းသားလေးကလည်းထွက်လာတဲ့အရာဖြစ်အဲ့ဒါကိုကြည့်ချင်းလိုက်သူဘလောက်ဒီဖယားလေးကိုဆွဲနေလဲဆိုတာမြင်ရတာဖြစ်ဖယားကအချင်းလေးကဆွဲနေတယ်ညမိုးချုံနေဖယားခင်တယ်ဟာသူကအပြင်သွားတယ်အပြင်သွားရင်တိုးတွေကိုမြင်တဲ့အခါမှာဟာချောင်းရဖယားကငါ့ရဲ့တိုးတွေဖြစ်တယ်ဘာဖြစ်လို့လဲတိုးတွေကိုမြင်တဲ့အခါမှာဘသူ့ကိုမြင်လဲဖယားကကျမတို့ဆိုဘာမြင်လဲတိုးသားဟင်းချက်စားတဲ့ပုံမြင်မှာဖြစ်တယ်အာဒါကိုလက်ချောက်လုပ်လိုက်ရင်ကောင်းပါဟုတ်လားမဟုတ်ဘူးလားကျမတို့မြင်ချင်တာမြင်တာဖြစ်တယ်အချို့ကျတဲ့ပတ်စံမြင်မှာပေါ့ဒီတော့ရင်ကြီးလာလို့ရှင်ဘာဖြစ်ဖြစ်မွေးထုတ်မယ်အဲ့ဒါဆိုငါရောင်းစားရင်ပတ်စံရမယ်ကျမတို့ဆိုတော့မြင်မှာဖြစ်ကျမတို့မျက်စိတွေကလည်းအဲ့ဒီပုံစံတိုင်းမြင်ဘ
ဘယ်သူမှမမြင်မလဲဒီသုံးမွေးရောင်းဆောင်လိုက်ငါဖျားဆောင်အလုံးဝထိတ်ရမယ်လို့မြင်နေတယ်တွေဖျားကဲသူကောင်းကြီးပေးပါစေဖျားကဲကတော့သွေးလမ်းနေရဖြစ်ဘာကိုပဲမြင်မြင်ဖျားကဲမျက်နာပဲသူကမြင်သုံးကိုမြင်လဲဖျားကဲငါ့ရဲ့ပိုရင်းဖြစ်ဟာဒါနဲ့သွားရင်သွားရင်လေစောင်းလေးကိုမြင်လေသူတော့တော်ရဲမှာအလုံးလုံးရတယ်တောင်လေးကိုမြင်တဲ့အခါမှာလေဟာငါ့ကိုမဆကြကြောင်းဒီပေါ်ထိုက်ရတဲ့တောင်ရုပ်ကိုငါမျောကြည့်တယ်တောင်ကိုမြင်လဲဘယ်သူကိုမြင်လဲဖျားကိုမြင်လဲတောင်ကိုမြင်လဲဖျားကိုမြင်လဲဘာဆိုင်လဲဟောလားမဟုတ်ဘူးလားအဲ့မဲ့တော့ကြောက်လို့ဆိုင်နေဘာလို့လဲတော့ဖျားကိုစွဲနန်းနေတာဖြစ်နှလုံးသားလေးဘာကိုမြင်မြင်ဖျားလဲသူကအာမင်ဟာတော့နေနေတမင်တရေကိုမြင်မြန်ရောအမေမမြင်လဲဖျားမမြင်ပြန်တော့သူကလေဟာတမင်တရေကရေစီးတဲ့ချောင်းကိုတောင်းတလို့ကိုရောကျွန်မရဲ့နှလုံးသားကလေကိုရောကိုတောင်းတတယ်ရေစီးတဲ့စံချောင်းကိုမြင်တဲ့အခါမှာလေရေစီးတဲ့တဆဲစာကတဲ့တမင်တရေပဲကိုရောကိုကျွန်တော်ကတောင်းတနေတယ်ကိုရောစံချောင်းမြင်လဲဖျားတခင်တောင်းမမြင်လဲဖျားတခင်ဒီနေ့ဘာကိုမင်းမြင်လဲမိုးလေးရဲ့ဖျားတခင်မို့ချုံရဲ့ဖျားခင်အလုတ်သွားရဲ့ဖျားခင်ရထားကိုမြင်ရဲ့ဖျားခင်ဟာလေလုယာအလုတ်ကဖိုင်ဝဲကိုမြင်ရဲ့ဖျားခင်တမောကိုမြင်ရဲ့ဖျားခင်ဘာကိုပဲမြင်မြင်ဖျားခင်လို့ဖျားခင်ကိုစွဲလဲနေတဲ့နှလုံးသားရှိနေပြီဖြစ်တယ်အာမင်ကျွန်တော်တို့အားလုံးဒီဖျားခင်စေဒီဖျားကြောင့်လာမှာဖျားခင်မြင်နေဟုတ်မနေ့တည်းကျင်းစုတောင်နေ့တည်းကျင်းစုတောင်ညတည်းကျင်းစုတောင်တော်ပြီဘော့ဆိုတဲ့ခရီးရည်မှာဟုတ်တော့ဘူးဖြစ်တယ်။အခုက update ဖြစ်သွားပြီဖြစ်တယ်။ hallelujah update ဖြစ်သွားပြီဖြစ်တယ်ကျမတို့အရင်တော့ဆိုကျမတို့ update မဖြစ်ရင်ဖုန်းကိုကိုင်နေဆိုတာဖြစ်တယ်။အိမ်မှာပဲထားထားလို့ရတယ်သူကလေ။အပြင်ကောင်ရင်ဖုန်းတယ်သွားလို့မရ။အခု update ဖြစ်တဲ့ Samsung တွေ smartphone တွေကျမတို့ဘာလို့သွားလဲ။ Apple တွေဆိုရင်တော့ဘယ်နဲ့ထည့်သွားလို့ရမှာဖြစ်။ဘေးကိုတော့တော့အချိန်မရင်းနှန်းကိုင်လို့ရမှာဖြစ်။ဟုတ်လားမဟုတ်ဘူးလား။ဒီနေ့ကျမတို့ဒီလိုပဲဖြစ်တယ်။ကျမတို့ရဲ့အသက်တာမှာဖခင်ခင်ပါလေသူ့ကိုတနေ့သုံးချင်ကိုးကွယ်တာမျိုးလေးပဲညအိမ်ဟာဝင်လာပြီးစုတောင်းတဲ့ပုံစံမျိုးလေးပဲလိုချင်တော့တာဟုတ်ဘူးဖြစ်တယ်ဆွဲနေပြီသူ့ကိုဘာကိုပဲမြင်မြင်ဖခင်ခင်ကိုပဲဆွဲနေတဲ့ခရစ်ဖြစ်စေချင်ပါ့မယ်အဲ့ဒီသူတွေကသာဒီနေ့နှောထောင်းဘုရားဆောင်နေတဲ့ဒီဖြစ်တယ်ဖခင်ခင်ကိုချစ်တယ်လို့ဖြစ်တယ်ဖခင်ဆောင်လာတဲ့ခါမှာပဲဖခင်ကဒီရာဟုတ်အလုတ်သွားရတယ်ဖခင်ဘာမှမဆိုင်ရင်သူ့ကိုပဲမြင်တယ်။ဘာကြောင့်လဲဆိုတဲ့နှလုံးသားကသူ့ကိုဆွဲနေလို့ဖြစ်တယ်။အာမင်။အဲ့တော့သာဝေကဘုရားခင်ကိုအဲ့လိုတိသူကဆွဲနေတဲ့အခါဘုရားခင်ကသူ့ကိုဘာလုပ်လဲ။အရင်သူစတယ်။ဘုရားခင်ကလေသူ့ကိုဆွဲနေတဲ့သူကိုသူ့ကလေဆွဲနေတယ်။ဟာလေလုယာ။သူ့ကိုဆွဲနေတဲ့သူကိုဘုရားခင်ကလေဆွဲနေတာ။ချစ်တာတော့ချစ်တာဒါပေမဲ့ဘုရားခင်ကလည်းဆွေဆွေလန်းလန်းဖြစ်တာဖြစ်တယ်ဒါပဲစံစာထဲမှာဟီးရိုးတွေအများကြီးရှိခဲ့ပါတယ်သူရဲကောင်းတွေအများကြီးရှိခဲ့ဒါပေမဲ့ဒါဝိဒ်လိုမျိုးဘုရားခင်ဆွေလန်းတဲ့လူရှိဖြစ်တယ်ဒါဝိဒ်ကိုဘုရားခင်အရှမ်းကိုဆွေလန်းဘယ်လိုလဲဆွေလန်းလဲဆိုရင်လေသူကသူ့ကိုတဲလို့စပ်ပေးခဲ့တဲ့သူတွေအများကြီးရှိတယ်မိုးရှိလည်းပဲမိုးရှိရင်တဲလို့ရှိတယ်ဒါဝိဒ်ရင်တဲလို့ရှိတယ်ရှောလမုန်ရင်ပိတ်မှန်လို့ရှိတယ်သူတို့တဲရော်လေးစောက်ပေးခဲ့တယ်သူအများကြီးရှိတာလားမသူကဘာပြောလဲဆိုလို့ရှင်လေငါဒါဝိရဲ့တဲကိုပြန်ဆောက်အောင်မယ်လို့သူကပြန်ပြောတယ်တကယ်ဘသူရဲ့တဲကိုမှသူပြန်မဆောက်ရှင်ဘူးဖြစ်တယ်သူကိုစွဲလာနေတဲ့ဒါဝိအချိန်တိုင်းသူကိုပဲမြင်ရောင်းနေဒါဝိကတဲတယ်မယ်သူကပြန်ဆောက်ရှင်ဘာလို့ပြလဲဆိုအဲ့ဒီသူကိုပဲသူစွဲလာတာဖြစ်တယ်အဲ့ဒီလူကိုပဲကြည့်အဲ့ဒီသူနဲ့အတူပဲသူအလုပ်လုပ်ရှင်ဖြစ်တယ်ဟာလေလုယာအဲ့တော့မှဘုရားကကျွန်မကိုတုံးလို့ရတယ်ကျွန်မပညာမျိုးရှိပါကျွန်မလူကောင်းချင်းနဲ့တည်လေးပါဘယ်တော့မှလေးစားချင်စရာရုံးရှိပါကျွန်မအတင်းတော့မှကျွန်မအတင်းမှာတက်တဲ့အားလုံးကကျွန်မတက်အသက်ကြီးတဲ့လူတွေပဲဖြစ်ကျွန်မနိုင်ငယ်တဲ့လူတွေမဟုတ်ဘူးဒါပေမဲ့ဘုရားကကျွန်မကိုတုံးလို့ရတယ်လိုအပ်တဲ့အရာကျွန်မဘုရားကိုဆုံးတယ်ကျွန်မမနှမိုးနေရတယ်ဘုရားကကျွန်မဆွေးနန်းနေတဲ့အချိန်ဖျားခင်ဘက်ကလေကျွန်မကိုဆွဲလိုက်တယ်လူတရားကိုဆွဲလိုက်အဲ့ဒီလူတွေကလည်းအလိုလိုချင်တာဖြစ်တယ်ဟုတ်လားမဟုတ်ဘူးလားတင်းရဲ့အထာကိုဘာမှမသိတင်းကခရီးယူပါဆိုဇွန်းယူပါလေနော်တင်းကမောနေတယ်အတင်းဆူတောင်းခိုင်းနေအဲ့လိုလူတွေတင်းအလိုလိုချင်လားအလိုချင်မှုဖြစ်တယ်အ
ထောင်နားမလဲဘူးဖြစ်တယ်။တကယ်ကမျိုးသားကိုမဖန်ဆားနိုင်တဲ့သူမျိုးနဲ့အလတ်သွေးပြီးလွတ်ပါဆိုလို့ရှင်ညကြီးထဲမှာခေါင်းဆိုင်ပြီးတော့တင်လိုက်ရှင်။ဟုတ်တယ်နော်။ဘာဖြစ်လို့လဲဆိုရင်အဲ့လိုနဲ့လို့လို့ဟာတရားပင်မန်းတာဖြစ်တယ်။တကယ်ကမျိုးသားကိုနားမလဲ။နှလုံးသားနဲ့တနည်းချင်းပြောရမယ်ဆိုလို့ရှင်နှလုံးသားမှာသူနဲ့ပတ်သက်ပြီးတော့ဘလို့မှအလုပ်လုပ်လို့မရဘူးဖြစ်တယ်။အံဝင်ဝင်ကြမဖြစ်ဘူးသူနဲ့အလုပ်လုပ်မှာ။ဒီနေ့ဂျောင်ဝိတ်ကတော့အဲ့လိုမဟုတ်ဘူး။ဖခင်ရဲ့နှလုံးသားနဲ့အရန်ကိုအံဝင်ခင်ကြဖြစ်တယ်။ဟာလေလုယာ။အဲ့မျိုးသူနဲ့ဖခင်ကအတူအလုပ်လုပ်ချင်တာဆိုတယ်။အဲ့နောက်ဆုံးတော့ကာလာမှာ노ထောင်တယ်မှာဖခင်ကအတူအလုပ်လုပ်ချင်တဲ့သူကသူ့ကိုဆွဲရတဲ့သူဖြစ်တယ်။အဲ့ဒီသူ့ကိုသူကလည်းဆွဲရတာဖြစ်တယ်။သူဆွဲရတဲ့သူနဲ့ကသူအမြဲတမ်းအလုပ်လုပ်ချင်တာဖြစ်တယ်။ကျွန်မတင်လို့ဆိုချိုးရဲ့အတူလက်တွဲပြီးအမှုလို့ဆောင်နေတယ်အများကြီးရှိတယ်။အဲ့ဒီအချိန်မှာကျွန်မလည်းကျွန်မဆွဲရတဲ့သူရှိတာဖြစ်တယ်။ဆွဲရတဲ့သူဆိုတော့ main ingredient ဖြစ်တယ် okay ။အဲ့တော့ပြောရမယ်ဆိုလို့ရှိရင်သူနဲ့တော့အရင်စင်ကြည့်တယ်။ဘာမှမဖြစ်ဘူး။သူကကျွန်မတဘောပေါက်တယ်။နားလေလေးသူဖြစ်အဲ့ဒါကြောင့်လို့ကျမကလည်းဘာမှခံနိုင် plan နဲ့လို့ဆရာမလို့ဘူးဆရာမလုပ်ပေးလိုက်လို့ကျမအမြဲတမ်းသူ့ကိုပဲပြောဆရာလို့ဘာမှလို့လို့သူ့နာမည်ပဲထွက်လို့တော့ဆိုမနေတာသူအရက်ပင်ပန်းမှာဆိုလို့ဖြစ်တယ်နော်ဘာဖြစ်လို့လဲဆိုရင်ကျမရဲ့နှလုံးသားနဲ့ depth တွေ့ရဖြစ်ကျမလည်းသူ့ကိုဆွဲမယ်သူ့ဘက်ကနေလည်းကျမနဲ့ပတ်သက်ပြီးတော့ဆွဲဆွဲနဲ့လုပ်ပေးတာဖြစ်အဲ့တော့ကျမလည်းသူ့ကိုဆွဲတနည်းအားဖြင့်ပြောဆိုလက်ဆွဲတော့ဖြစ်တာဒီနေ့ဘုရားရဲ့လက်ဆွဲတော့လို့ရฮาเลลูยาเนี่ยจมรพยาธิเนี่ยละซวยหรอลูกอ่ะพยาธิเนี่ยมามะลิสิงคโปร์มาโนทามุลงมั้ยเฮ้ဆိုလို့ရှင်တင့်ကိုပဲတန်းနေနေသူလောอ่ะအာမင်ဒီနေ့စင်မလာလို့မဟုတ်ဘူးမနေရှာရတယ်ဟဲ့ဟိုတည်းဘယ်ရမလဲခေါင်းအိမ်ရဲမှာရမလဲမနမောလည်းပြခင်မဒီမရဘယ်ရဒီဆွဲနိုင်နေလို့ဆိုတင့်မနမောလည်းတင်ကသူ့ရဲ့ရှိမှာရှိတယ်အချိန်ထဲမှာသူရှိမှာရှိတယ်တင့်ကဖယားတည်းလက်ဆွဲတော့ပြအာမင်အာမင်ဟာလေလုယာအာမင်ဒီတော့အစ်မတော်ကညီကောင်မမလေးအစ်မတော်အသက်ဦးဆရာဆရာမလေးခိုင်းတဲ့အခါမျိုးမှာတိတိတင်ဟာလက်ဆွဲဖို့ဖြစ်နေတာဖြစ်တယ်အာမင်နှလုံးသားနဲ့တွေ့လို့ပြောတာဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ကြောင့်ဂုံယူပါလို့အားပေးခြင်းနဲ့ကျွန်တော်တို့တင်မှာဆိုအမင်းပြောတယ်ကျွန်တော်နှလုံးသားနဲ့မတွေ့ခိုင်းလို့မခိုင်းဘူးဖြစ်တယ်အချိန်လုံးပါလို့ဖြစ်တယ်အဲ့လိုမျိုးကျွန်တော်အလုံးမလုံးချင်ဘူးဖြစ်တယ်ဒီနေ့တင်ကိုဖြစ်ဒီနေ့တင်ဦးဆရာဆရာမလေးခိုင်းပေးတာဟာတကယ်ကောင်းချီးမင်္ဂလာဖြစ်တယ်ဟာလေလုယာအဲ့တော့ကျွန်မရဲ့အသက်တာလေးမှာဖခင်ရဲ့လက်ဆွဲတော်ဖြစ်လာဖို့ရန်အတွက်ဒါဝိတ်ကလည်းဒီနေ့သူ့ရဲ့အသက်တာမှာအနည်းဆုံးဖခင်ကိုဆွဲတယ်။ဖခင်ကိုဆွဲတယ်။ဖခင်ကိုဆွဲတယ်။ဘယ်တော့မှဆွဲတယ်ဆိုကျွန်မလည်းဒီမှာကိုမလို့ဒီမှာဖတ်ချင်တာ။ဆာလခန်း89ဖြစ်89ခုမြောက်တော့ဆာပဲ။ကျွန်တော်နည်းနည်းရှင်းရှင်းဖတ်မှဖြစ်ရတဲ့အောင်းလို့ကွယ်လို့ကြည့်သိချင်တယ်။နောက်ဘယ်တော့မှပါလာတဲ့ညီကောင်မောင်မတွေလည်းဘေးနာကပါတဲ့မိတ်ဆွေနဲ့အတူတူဖတ်ချင်ရအောင်အိုက်ပြင်းညင်မှုတွေရှိရနော်ဒါပြန်စားထဲမှာပါတယ်ဆိုတာကိုသိအောင်လို့ဖြစ်တယ်ဒါသူတို့ကဖက်ကြည့်ရ89ခုမြောက်တော့စာနဲ့အခန်းကြီး19ကနေကျွန်တော်သူတို့ကဖက်ရအခန်းကြီး19ကနေကျွန်တော်တို့ကျွန်တော်ဟိုဟာတော်ပြီဆိုတဲ့အချိန်သူတို့ကဖက်ကြည့်ရအောင်နော်တရံရောအခန်းကိုရိုဤတန်ရှင်းသူတို့ကိုဗျာဒိတ်တော်အားဖြင့်မိဖို့တော်မူပြီးကအာချီတော်သူဒီကူမမေကြောင့်ငါခန့်ထားပြီလူစုတွေကရွေးကောက်တော်သူတယောက်ကိုငါချင်းရောက်ပြီငါအစ်ရှင်ဒါဝိဒ်ကိုငါချွေးပြီတန်ရှင်တော်စီနဲ့ဖိတ်သိမ့်ပေးပြီသူ့ဘက်မှာငါလက်တည်တည်လိမ့်ပြီငါလက်ယုံကြည်တယ်သူ့ကိုငဲညံခိုင်ခန့်စေလိမ့်ပြီဟာလေလုယာသူ့ဘက်မှာငါလက်ဟာဘာဖြစ်မလဲတည်မယ်ဖခင်တကယ်ဆွဲရမ်းတာဖြစ်အမြဲသူ့လိုရှိချင်တာဖြစ်ချက်တော်ကိုမြင်တဲ့ကအရင်ခွန်အားရမောရှိတဲ့သူသာရဖခင်အတူရှိတဲ့ခါဒီပြန်လေအလုံးမချမ်းပွဲသွားတာဖြစ်တယ်။ဒီတဲ့မောကမလို့နေတာအချားရမို့ဖယားကလည်းအတူရှိနေမို့ဖြစ်တယ်။ဖယားအတူရှိဘလောက်ခက်ခဲတာဖြစ်မစေအလုံးကဒီနေ့ပြန်ပြီးတော့လမ်းတွေပွက်လာမှာဖြစ်တယ်။အာမင်။အာမင်။အဲ့လိုမျိုးဖြစ်ဖို့ကတဲ့မကဖယားကိုဆွဲလိုက်ရမှာဖြစ်တယ်။ဖယားကအဲ့လိုလူနဲ့အမြဲအတူရှိမှာဖြစ်တယ်။ဟာလေလုယ။ကျွန်တော်ကဆက်ပြီးတော့ဖယားရန်သူဒီသူ့ဤဥစ္စာကိုအနိုင်ချက်မယူရမတရားသောသူဒီသူ့သူ့ကိုမနှင်းစေရသူ ਇਹ ရူလို့ကိုသူရှင်မှာမာလိဆက်၍သူ့ကိုမုံတော့သူတို့ကိုတန်ခတ်ပြီးငါ့ဤတစ္ဆာနှင့်ကယုနာသည်သူ့ဘက်မှနေ၍ငါ့ဤနာမအားဖြင့်သူ၏ကူးချုံသည်ချင်းမြောက်ရဲ့ရှိလိမ့်မည်သူ၏လက်ကိုလည်းပင်လေပေါ်မှ၎င်းသူ၏လက်ရလက်ကိုမြင့်များပေါ်မှ၎င်းငါကြင်ထားမည်ဟာလေလုယာဖခင်ကဆွဲလန်းပြီဆိုတဲ့ကိုချီးမြှောက်တော်မှာဖြစ်တယ်ဒီနေ့တင်ရလေလူတစ်ယောက်ရဲ့လက်ဆွဲတော်ဖြစ်လာတဲ့တော်တော်များများအခွင့်အာဏာကိုတင်ရတာဖြစ်တယ်။ကျမအသက်တော်မှာဆိုရင်ကျမရဲ့လက်ဆွဲတော်ဖြစ်တဲ့သူကျမမရှိဘူး။သူတို့ပဲအဆုံးပြတ်ချက်ချရတာဖြစ်တယ်။
ကျွန်မကဘာဖြစ်လဲဆိုသူတို့ authority ပေးထားတာဖြစ်ဘာဖြစ်လဲဆိုကျွန်မနှလုံးသားကိုသူတို့နားလည်နေပြီဖြစ်ကျွန်မဒီအခြေအနေမှာဘယ်လိုဆုံးဖြတ်မလဲဆိုတော့သူတို့သိတာဖြစ်တယ်အဲ့ဒီကြောင့်မလို့လက်ဆွဲတော့ဖြစ်လာတာဟာဒီနေ့အခိုင်ခံရဖို့ပဲမဟုတ်ဘူးဖြစ်တယ်ဒီနေ့အခွင့်အာဏာတွေရလာဖို့ရတယ်ဖြစ်တယ်ဒီနေ့တက်ကိုချင်းရဖို့ရတယ်ဖြစ်တယ်လူတွေရှေ့မှာဘုရားမြတ်ကထုတ်ပြမှာဖြစ်တယ်ဘာဖြစ်လဲသူနဲ့တက်တဲ့သူဖြစ်တယ်ဆိုတဲ့အရာကိုပြချင်လို့ဖြစ်တယ်အာမင်ဆက်ပြီးတော့ဒီလိုပါဖခင်သူကလေကိုရောဒီအစ်ကျွန်ုပ်ဤအဖအစ်ကျွန်ုပ်ဤဖခင်ဒီအစ်ကျွန်ုပ်ကိုကယ်တင်ရချောက်ဖြစ်တော်မူဤဟုငါ့ကိုချွေးချော်လေဤအကယ်စစ်သူ့ကိုတားဖို့ညာ၌ခန့်ချ၍လောကီရှင်ဘုရင်တို့အပေါ်မှာချီးမြှောက်ဤအာမင်ဆက်ပြီးတော့ဒီမဖယားငါဤဘီယုနာကိုသူ့အဖို့မာဒီအစင်ဆောင်၍ငါဤဘရင်ညင်တရားဒီသူ၌ရဲပြန်လေဤသူ၏အမျိုးတွေကိုအစင်အမြဲတည်စေမည်ကောင်းမြတ်ကာလနဲ့နေစာထောင်ရစေ။ဟာလေလုယ။ဘာပြောထားလဲဆိုရင်သူ့ရဲ့ပြင်ကလေနေစာထောင်ရဖြစ်တယ်။ဖခင်ကစွဲလမ်းပြီဆိုမရတော့ဘူးဖြစ်တယ်။ထောင်ရကာလနဲ့သူ့ရဲ့ပြင်ကိုတည်စေမှာဖြစ်တယ်။ဟာလေလုယ။ဒီဖခင်စွဲလမ်းနေတယ်လို့သင်ရဲ့အတ္တကနေစာထောင်ရကဖခင်တင့်ကိုချီးမြှောက်မှာဖြစ်တယ်။ဟာလေလုယ။ဆက်ပြီးတော့ဒီဘာဖခင်သူ့ဤတာမီတို့ငါတရားကိုစွန့်ပယ်၍ငါ၏စီရင်ချက်တို့ကိုမကျင့်ငါ၏အထုံးဖွဲ့တို့ကိုရှုံချ၍ငါ၏ပြည့်ပြည့်တို့ကိုမဆောင်မဲနေ၏ငါသည်သူတို့ပြစ်မှားသောကြောင့်ကျေလုံးနှင့်ဆုံးမ၍ဓာတ်ချက်တို့ကိုဒုစရိုက်အတိုင်းပြစ်ပြီးတို့တော်လည်းငါ၏ဂရုဏာကိုသူမှမမလုပ်မပဲငါ၏သစ္စာကိုလည်းမဖြတ်ငါ၏ပြည့်ပြည့်တရားကိုလည်းမရှုံချငါမိဘတို့စကားကိုထောက်ပြခြင်းရှိရာငါဒီဇာဝိကိုမလှည့်စားဘူးငါဤတန်ရှင်းခြင်းပရိနိကိုတိုင်တည်း၍တခါချင်းဆိုပြီးသူဤအမျိုးအလယ်သည်အစင်အမြဲတည်ရမည်သူဤပြင်သည်လည်းမရှိ၌နေကဲ့သို့ဖြစ်ရမည်လာကဲ့သို့၎င်းမိုးကောင်း၍၌သစ္စာဆောင်သောတည်ကဲ့သို့၎င်းအစင်အမြဲမြဲမြံရမည်ဟူတော်သည်မိန့်တော်မူပါ၏ဟာလေလုယာဘသူပေးတဲ့ကတိလို့လေဆိုသူ့ကိုအမြဲတမ်းဆွေးနွေးနေတာဝေကိုပေးတဲ့ကတိလို့ဖြစ်တယ်။ဟာလေလုယာ။ဒီနေ့ကတိလို့ကြီးကြီးမားမားကိုပိုင်ဆိုင်ခြင်းမူလာဒီမှာရှိတဲ့မိဘမောင်မောင်တွေ။ဒီနေ့ကတိလို့တည်တည်လေးတွေမှာပိုင်ဆိုင်ခြင်းပါလေ။ဒီနေ့ဖယားတကယ်နှလုံးသားထဲမှာဆွေးနွေးခြင်းခံရတဲ့ဒီလို့ပါ။ကတိလို့တည်တည်လေးတွေဖြတ်နေအိမ်ပေးမယ်၊တိုက်ပေးမယ်၊ကားပေးမယ်။အဲ့လားဒါတော့တည်တဲ့ကတိလို့စိတ်ကိုမဝင်စားဘူးဖြစ်တယ်။ဟာလေလုယာ။အမေရိကသွားရမယ်တနေ့တွေတစ်ချိန်ချိန်တော့ရမှာပါအာမင်ဒီနေ့အဲ့ဒီကတိတော်တော်ကြီးတွေမှာဆွေးနွေးမှုဖြစ်တယ်ခြာဝရကာလနဲ့ဆိုင်နေပဋိညင်ပေးခြင်းခံရတဲ့သူတွေဖြစ်ရအောင်အာမင်ဒါဝိနဲ့ဖခင်ကမှာပဋိညင်ပြုတ်ရတာသာမေးစင်စစ်ဒီပဋိညင်ပြုတ်ဖြစ်တယ်အာမင်အဲ့ဒီပဋိညင်ကိုဘယ်တော့မှမပယ်ဘူးနင်းရုံးတွေကဟာလေလုယာအခုချိန်ထိမပယ်ဘူးဖြစ်ဖခင်ကဒါဝိစကားအားလုံးကိုတည်ရတဲ့အခုကိုပေးတယ်။ဒါဝိကိုပေးတာတဲ့ကတိတွေကိုလည်းတစ်ခါပြန်လို့ရှင်စရာအကြောင်းရှိသူ့သားသမီးတွေအရန်ဆိုးတဲ့အတွက်။ဒါပေမဲ့ဘုရားကမနှုတ်ဘူးဖြစ်တယ်။ဘာဖြစ်လို့လဲ။ဒါဝိကနှလုံးသားကိုအရန်ချိုက်လို့သူ့နှလုံးသားထဲမှာဒါဝိကိုဆွဲလန်းလို့သူတို့တွေကိုလည်းဘုရားကကတိကိုဆက်တည်စေတာဖြစ်တယ်။ဒီနေ့ကျွန်တော်တို့ရဲ့အတ္တတာဟင်း။ဒီနေ့ကျွန်တော်တို့ကိုဘုရားကဒီနေ့ကြီးမားတဲ့ဘာရင်းတွေကျွန်တော်တို့ပြုချင်ပါသေးတယ်။အဲ့ဒီဟာဘယ်အချိန်မှဖြစ်စေကျမတို့နှလုံးသားမှာဖခင်ကိုဆွေးနွေးနေတယ်။ဖခင်ကိုဆွေးနွေးနေသူဖခင်ကကြီးမားတဲ့ခရီးကိုပေးတာ။တေးတေးလည်းမဟုတ်ဘူး။ဒီကနေ့ချင်းတော့တေးတဲ့ပြင်းနေတယ်။ခဏတော့ထားထားရအောင်လေ။ Okay ။ဒီနေ့တေးတေးလေးတွေအဲ့ဒီအရာလေးတွေဒီနေ့အဲ့ဒီအရာသူကြီးမားတဲ့အရာကိုမျောလေးရ။ကျမအမြဲတမ်းမျောတယ်။ကျမ်းစာတွေမှာပါတဲ့ကြီးမားတဲ့ပရိညာတိုင်းမှာကျမရဲ့ဆန္ဒဖြစ်တယ်။အာမင်။တည်တဲ့ဟာကိုကျမစိတ်မဝင်စားဘူးဆိုတဲ့။ဟာလေလုယ။ကြီးမားတဲ့ပရိညာတိုင်းဟာကျမအသက်ဖြစ်တယ်။အဲ့လိုဖြစ်အောင်ဒီဘက်ကလည်းကျမတို့ဘက်ကလည်းဒီဘာဖြစ်လဲဆိုဖြစ်ဖို့ဘုရားကိုဆွေးနွေးနေတယ်။သင်ပါဘဝင်းတင်ဘုရားပြုနေတယ်။နောက်ကဘတော်မှာဒါဝိကဘုရားသခင်နဲ့ပတ်သက်ပြီးတော့သူကအမြဲမပြောလေးဆိုလို့ရှိတယ်။အချိန်လိုက် all the time no forever သူပြောထားတဲ့စာသားတွေတိုင်းမှာအဲ့ဒီစကားလုံးတွေပါတယ်ဆိုတော့ကျွန်တော်တို့မြင်ရဖြစ်ခေါလာမဟုတ်ဘူးလားသူစာလန်တဲ့ချင်းတွေထင်မှာကျွန်တော်ရဲ့သူကြီးအောင်89ခုမြောက်သောစာကျွန်တော်ရှိမှာနည်းနည်းလေးပြန်ခံရမှာဖြစ်တယ်အခန်းငယ်7ဖြစ်တယ်
အစ်စလို့ဒီထာရဖရာဤဂယုဏတော်ကိုအစင်အမြဲတခြင်းဆိုပါမှာကိုရောဤသစ္စာကိုလူမျိုးအဆက်ဆက်တို့အားဟောပြောလို့ဆိုပါဘယ်တော့မှမလို့ပါင်းမှာဆွေးနွေးလဲဆိုအစင်အမြဲတခြင်းဆိုနေတာဖြစ်ဟေးထာရဖရာဂယုဏတော်ကိုနှစ်ချရဲ့တခြင်းဆိုပါမဟုတ်ဘူးတဲ့တော်ဖရာရဲ့ဂယုဏတော်ဘာပဲအစင်အမြဲတဲ့အချိန်နာကောင်းတဲ့အချိန်ပြည့်စုံစိုးတဲ့အချိန်ပြည့်စုံသူနှလုံးသားဆွဲနေတဲ့အရာကခရစ်တော်ပဲဖြစ်တယ်။ဖခင်သခင်ပဲဖြစ်တယ်။ကျွန်တော်တို့လည်းအဲ့လိုမျိုးလူလို့ရအောင်။ဒီနေ့တော်ရဖခင်ရဲ့ဂယုဏတော်ကိုအစအမြဲတခြင်းဆိုတော့ကျွန်တော်ပထမအဦးဆုံးဆိုတဲ့တခြင်းအရင်သဘောကျတယ်ကျွန်တော်တို့။ဟုတ်လားမလားဆို။တော်ရဖခင်ရဲ့ဂယုဏအချိန်တိုင်းတခြင်းဆိုရင်အစအမြဲဖြစ်တယ်။ကောင်းတဲ့အချိန်ပြည့်စုံစိုးတဲ့အချိန်ပြည့်စုံအချိန်တိုင်းနှလုံးသားထဲမှာဖခင်ကိုဆွဲတဲ့လူလို့ရအောင်။အာမင်။ဒီကနေ့ငယ်ချင်းကိုပြောရအောင်။ငါတို့ရဲ့နှလုံးသားဟာဖခင်ကဘာတွေကိုလဲဆွဲလန်းဖို့ရတဲ့ဖြစ်တယ်လို့ပြောပါမယ်။သူ့ရဲ့အခြေထဲမှာဖခင်ကိုဆွဲလန်းတဲ့အခါမှာဖခင်ကလည်းသူ့မဆိုလို့ဖြစ်လာတယ်။ဒီကဆိုတော့မင်းမမင်းမဲလို့ပြောပါမယ်။ဖခင်ကလည်းဒီနေ့လူတွေကိုတောင်းတဲ့အရာကလည်းလူတွေကသင်ဖျားခင်ကတောင်းတာအပြင်းမှန်းဟာတွေတောင်းနေလို့ထင်တာဆိုပါစို့ခွတ်တော်နာကိုလိုက်ရတာသမီးတွေအိမ်နေမိသားစုတွေထားနေစအဲ့ဒါပဲထားနေတယ်အဲ့ဒီအရာကိုပဲတောင်းနေလို့ထင်တယ်ဖျားခင်ကဒါပေမဲ့ဖျားခင်တကယ်တောင်းထားတဲ့အရာကိုကျွန်တော်တို့မသိဖြစ်တယ်နောက်ကဘက်တော်တွေမှာဘာပြောထားလဲဆိုငါကသင်ရဲ့နှလုံးကိုငါအားပေးဖို့လို့ပြောထားတာဖြစ်တယ် My son give me your heart လို့ပြောထားတယ်ကျမရဲ့နှလုံးသားကိုဆွဲလိုက်ရအောင်ဖခင်ကအရင်လိုချင်တာဖြစ်တယ်။ကျမတို့ဘုရားကိုနောက်ထပ်တရားရှိ။အဲ့ဒီလောက်ဒီမေဆိုပေးဖို့။ဒီလိုယေရှုအရင်ချက်လူကအခန်းကြီးမှာယေရှုနဲ့တွေ့တဲ့အခါမှာသူကဘာဖြစ်လဲဆိုလို့ရှိရင်အကုန်ထားပြီးလိုက်ရတာဖြစ်တယ်။အရင်အံ့ဩစရာကောင်းတယ်ဒီပုံမြင်ကတော့ကျမမဖက်ပြလို့ဖြစ်လေ။အောင်းချမ်းသာရေးမှာရှိရဆိုသိနေလေယုံကြည်နေ။အာမင်။အဲ့တော့နောက်ဘက်တော်လေးမှာဘာကိုမြင်တွေ့ရလဲဆိုသူဖြည့်ဖြည့်နဲ့ယေရှုနဲ့တွေ့တဲ့အခါမှာလေသူကလေငါရဲ့အများကြီးဖမ်းမိထားတဲ့ချင်းစစ်။ဒါနဲ့ပြေပြွတ်ပါလေ။ကိုရောကျွန်တော်ကိုခုနကကျွန်တော်အစ်စ်များနေသူဖြစ်တယ်။ကိုရောကျွန်တော်ကလည်းကြော်သွားပါလို့ပြောနေတာ။ပေယေရှုကပြောလို့ဆိုပေထရုမင်းကိုဒီနေ့ကစပြီးငါလူကုန်များတဲ့တလားစစ်ဖြစ်စီမယ်ဆို။ကိုအယောင်ဝါတာသွားတယ်။အဲ့ဒါဘာလို့လဲဆိုအဲ့ငါနေတင်မောနေမိမနေခလေးအကုန်ကိုထားခဲ့ပြီးတော့ယေရှုနားလိုက်မှာ။ဘာလဲလဲလားဒီလိုပြော။ဘာဖြစ်လဲဆိုလို့ချင်းယေရှုကားလို့တက်ချင်ရပါတယ်။တော့နေလားတရနအဲ့ဒီချိန်မှာဘာဖြစ်လဲဆိုလို့ရှိရင်ယေရှုကားတိုင်းမော်လေးတက်ကောသူကဘာဖြစ်လဲဆိုယေရှုကိုညင်းပေဟာလေယောယေရှုတင်းကြိုချင်းခံတဲ့အခါမှာချက်ချင်းပဲတော့ယေရှုတင်းကြိုချင်းခံတဲ့အခါမှာသူကဘေးပြန်ရောက်သွားလဲဆိုငါးများရဲ့ပင်လယ်ကိုသူပြန်ရောက်သွားတယ်သူဆွဲရတဲ့နေရာကိုသူအမြဲတမ်းပြန်သွားတာဖြစ်တယ်လူဆိုတာလေကျမတို့ရိုင်းရိုင်းဥပမာပြရမယ်ဆိုခွင်းမိောက်ကြည်တော့ဆွတ်လို့ပဲဆွဲရတဲ့နေရာကိုလူကပြန်ပြန်ရောက်သွားတာဖြစ်တယ်လူတို့မြန်မြန်ထင်တာတော့ခရစ်တော်ငါဟောပေးရပြီဒီဟာပေးရပြီလို့ထင်တာဖြစ်တယ်။ဒါပေမဲ့ဘုရားကငါပေးရပဲလို့ထင်တာမဟုတ်ဘူး။နှလုံးသားထဲမှာရှင်းတော့ရမယ့်အရာတွေလည်းရှင်းဖို့ဝင်လို့အပ်တာဖြစ်တယ်။အာမင်။ပေထရုကယေရှုနာကိုလိုက်ပြီးမြေသူ့နှလုံးသားကိုဆွဲလဲနေနေရယေရှုမဟုတ်ဘူးဖြစ်တယ်။တနာစရာအရင်ကောင်းပြောပါပေထရုတနာပါလေလို့ပြောပါ။ပေထရုတနာပါ။ချက်ဖတ်ပြီးတော့တော်တော်တနာတော့ယေရှုနာမှာနေယေရှုကိုဆွဲလဲမှုဖြစ်တယ်။ဘာလို့ဆွေးနွေးလဲဆိုရင်သူရဲ့ငားအိမ်ကိုပဲသူဆွေးနွေး။တနေ့နဲ့တစ်ချိန်ချင်းသာယေရှုသွားရင်တော့ငါလည်းနေငားအိမ်ပြန်မယ်။လူကလေသူဆွေးနွေးတဲ့နေရာမှာသူနေရတယ်ရှိ။ဟာလေလုယ။အာမင်။ဘုရားကြောင့်ကဒီဆိုဟာလေလုယ။အိမ်ပြန်လာလို့ရှိရင်လေးဖြူခွေထည့်ရတယ်။သူဆွေးနွေးနေရအော်တိုမက်တစ်သူအချိန်တိုင်းပြန်ရောက်သွားတာဖြစ်တယ်။ဟုတ်လား။ကျမတို့သူဆွေးနွေးတဲ့နေရာကိုအချိန်တိုင်းသွားတာဖြစ်။ယနေ့ချောင်းနိုင်ထိုးပြီးဆိုသူဆွဲလိုက်တဲ့နေရာသူပြန်ပြန်သွားတာပဲ။လမ်းထိပ်ထွက်သွားပြီး။အရက်ဆိုင်သွားတယ်ပြန်လာမယ်ပြီ။ဒါပါဖြစ်လေဆွဲလိုက်နေနေဖြစ်။ဖျားဆောင်မှာတက်တယ်။အင်းတယ်သူဆွဲလိုက်တဲ့ဖဲဝိုက်နဲ့ပြန်ရောက်သွားတာဖြစ်။ဒီနေရာမှာမရှိတော့အင်းလေးနဲ့တက်လာပြီးအရင်လေးမှာလေးဖြစ်တယ်။အာမင်။ကျွန်တော်တို့အတင်းပေါ်မှာဖြစ်တယ်။ Okay အဲ့တော့ကျွန်တော်တို့အတင်းပေါ်မှာအချင်းတန်လို့ရှိရင်ဖဲဝိုက်နဲ့ပြန်ရောက်ရောက်သွားမယ်အင်းရောက်ပြီ။ဒါပေမဲ့လို့ရှိရင်မကောင်းတဲ့ခွေလေးချီးတဲ့နေရာပြန်ရောက်ရင်ရောက်သွားမယ်။ဘာဖြစ်လို့လဲသူနှလုံးသားဆွဲလိုက်တဲ့နေရာကိုဖခင်ကလက်ထဲကလွတ်တာနဲ့သူလည်းပြန်ရောက်သွားတာဖြစ်တယ်။ပေထရုယေရှုနာမှာရှိနေတယ်ကအားလုံးကိုထားခဲ့ပြီးမြေသူ့ရဲ့နှလုံးသားကလည်းယေရှုကိုမဆွဲလိုက်နိုင်ဘူးဖြစ်တယ်။
ဒီနေ့ခရစ်ရဲ့တော်တော်များများလည်းဒီတိုင်းပဲဖြစ်တယ်အားလုံးကဘုရားကပေးပါတယ်ပေးပါတယ်ပေးပါနှလုံးသားရဲ့ဆွဲလိုက်ရမှာလို့ဘုရားကမဟုတ်သေးဘူးဖြစ်တယ်ဒီနေ့ဘုရားကသူ့ကိုလည်းဆွဲလိုက်နေချင်တာဖြစ်တယ်တဲ့နှလုံးသားကိုသူ့ကိုပေးနေချင်တာဖြစ်တယ်အဲ့နှလုံးသားကိုသူ့ကိုပေးတဲ့အချိန်တွေကိုဘုရားကလိုချင်တာဖြစ်တယ်ဘုရားခင်ထပ်ပို့ပြီးတော့ပျော်ရွှင်နေပြီလားတမ်းမဲ့တဲ့အသက်တာကိုကျွန်တော်မလို့တဲ့ပေတရုသုံးရက်လီပဲဖြစ်တယ်ယေရှုတင်းချိုင်းမှာဒီလိုခိုင်းတော့မနေရက်လဲသုံးရက်မျိုးလေးနေမှာရှင်ပဲထားမှာတော့ဖြစ်တယ်โอเคအဲ့တော့သုံးရက်ကလေးပဲဖြစ်တယ်ဒီနေ့ရုပ်ပြောရမယ်ဆိုမြန်မာစကားနဲ့ပြောရက်လေတာတော့မဆောင်နိုင်ဘူးဖြစ်တယ်မြန်မာဒီမှာရက်လေခဏခဏရမလားဟုတ်တယ်နော်အဲ့တော့ခဏရအောင်လို့ဆောင်မောဘာပဲဖြစ်ဖြစ်တနာတော့အဖြစ်ဟုတ်တယ်မဟုတ်ဘူးလားယေရှုခိုင်းမတဲ့သင်ကြိုချင်းခိုင်းတယ်တော်ရရအောင်မစားနိုင်ဘူးဖြစ်တယ်အချိန်တန်တဲ့ခါမှာဘာဖြစ်လဲအင်ဂျင်နာပဲဖြစ်လေအချိန်တန်တဲ့နေခါမှာသူ့ဆွေးရတဲ့နေရာကိုပြန်ရောက်သွားတာဒီနေ့ကျမတို့အသက်တာမှာဒီနေ့ပေတရုလိုမလုပ်ဘူးယေရှုကသူ့ကိုလာပြည့်တဲ့ခါပေတရုဝမ်းနေရယေရှုကတင့်ကိုအချိန်တိုင်းနေရာတိုင်းမှာလာတွေ့နေတယ်ဖြစ်ပေတရုငါဖမ်းတဲ့နေရာမှာလည်းယေရှုလာတွေ့တာသင်ဆွေးနွေးတဲ့နေရာမှာအချိန်ယူနေတာကိုလေယေရှုတွေ့တာဖြစ်တယ်။ဒီသူ့ဆွေးနွေးတဲ့နေရာမှာသူပဲဖြစ်စေချင်တာဖြစ်တယ်။ဒါဆိုယေရှုကလေသင်အဲ့ဒီအရာလေးလုပ်တဲ့အချိန်တိုင်းမှာသူလာတွေ့တာဖြစ်တယ်။ဒါပေမဲ့ tomorrow ကအဲ့ဒီနေရာမှာအတွေ့မခံဘူးဖြစ်တယ်။ဒီနေရာကိုရိုနဲ့မဆိုင်ဘူးလို့ထင်တာဖြစ်တယ်။ငါမဲ့နေရာကိုရိုနဲ့မဆိုင်ဘူး။ကျွန်တော်တို့ငန်းကွယ်ကကိုရိုနဲ့မဆိုင်ဘူးလို့ထင်။မဟုတ်ဘူးဖြစ်တယ်။အဲ့လိုငန်းကွယ်နေမှာလေသူနေရာယူချင်တာဖြစ်တယ်။အဲ့တော့ငါကလည်းမလည်းသူ့ကိုပဲဆွဲလန်းစေချင်တာဖြစ်တယ်။ယေရှုမှာတွေ့ရဖြစ်တယ်အဲ့ဒီ။အဲ့ဒီမဟာကံ။အဲ့ဒီခေါင်းပေတရုကယေရှုကိုဆွဲလန်းမှုရဲ့အကြောင်းစာပြီးတဲ့။သမန်တော်ခံချင်တဲ့ယေရှုကောင်းရမတက်သွားတယ်။ဒီတစ်ခါတော့သူအိမ်မပြောင်းတော့ဘူးဖြစ်တယ်။ဒီကပြောချင်ပြောင်းအိမ်မပြောင်းတော့ဘူးလို့ပြောမှာ။ဒီနေ့အိမ်မပြောင်းတော့ပြောရမို့ပေတရုအိမ်ပြန်ဖို့ပြောချင်တာနော်။ Okay ။ပေတရုကပြတဲ့အိမ်ကဘာဟောပြန်မသွားတော့ဘူး။ဘာလို့ဖို့ရန်တော့ဆုံးဖြတ်ချက်ချ။အဲ့ဒီနေရာမှာသူအချိန်ယူနေ။ဒီနေ့ကလုံးဝဆွဲနေတဲ့နေရာဖယားခင်မဖြစ်စေ။ငါရဲ့အချိန်ယေရှုကဒီလိုမှာသွား။ဝိညာဉ်တော်ကိုစောင့်မှလို့ပြောရင်ငါဆွဲနေတဲ့အဲ့ဒီအိမ်ကမပြောင်းတော့ဘူး။ငါဆွဲနေတဲ့ဖယားခင်ကိုပဲငါစောင့်။ဝိညာဉ်တော်စင်တာရင်စင်တာဘယ်ချိန်စင်တာမှလည်းမပြောဘူးလေဆယ်ရက်နေစင်တာမျိုးကိုပြောမှမပြောထားတာယေရှုကမှမှတော့ဆယ်ရက်နေစင်တာလေးပဲအခါကြရဲမင်းတို့ပေါ်တက်ရောက်လာပြီးပြီးတော့ပြရှင်ရေးပြီးတော့ဖောက်ဆိုတော်ပြည့်ရက်တရာလားမသိ200လားမသိစောင့်နေရတာဖြစ်တယ်ဒါပေမဲ့စိတ်ကမကြောက်ဘူးဖြစ်တယ်ဆယ်ရက်မစင်တာကိစ္စချင်းစက်ပြီးစွတ်တောင်းလဲစက်ပြီးစွတ်တောင်းစက်ပြီးစွတ်တောင်းဆယ်ရက်ရောက်တဲ့နေ့မှာဝိညာဉ်တော်စင်တာလားဖြစ်တယ်အဲ့ဒီနေရာမှာပေတရုဟာဘာဖြစ်လဲဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံနေတဲ့အခါဝိညာဉ်ရဲ့ဗတိဇံကိုခံပြီးတဲ့အခါမှာအဲ့ဒီချိန်မှာဘုရားကလည်းအယံအယံရင်းနေသွားပြီးတော့ယေရှုကသူ့ပေါ်ပြီးတော့ချက်လာတာဖြစ်တယ်။ဘုရားကလည်းသူ့ပေါ်ပြီးတော့ချက်လာတာဖြစ်တယ်သူ့နှလုံးသားထဲမှာ။ဒါနဲ့ဒီအချိန်လေးပြီးတဲ့အခါမှာယေရှုသူ့အနာမှာမရှိပါဘူး။ဒါပေမဲ့သူဘာဖြစ်လာလဲဆို။ဘုရားကိုဆွေးလိုက်တဲ့အတွက်ကြောင့်ဝိညာဉ်ရဲ့ဗတိဇံခံပြီးတော့တဲ့အခါမှာသမန်တော်ခံချင်လေးကိုသူဝါချရ။ဒီကောက်ပြီးခိုင်းခွဲအကန်ဒီတော့မှာဘာပြောထားလဲဆိုရင်ပထမပြုရတဲ့30ကြီးရဲ့အချိန်မှာပေတရုနဲ့ယောဟန်ဗိမာန်တော်တက်ကြတယ်ပေတရုဘယ်ကိုသွားလဲဗိမာန်သူ့နှလုံးသားဆွေးနွေးနေနေရကဒီအိုင်မဟုတ်တော့ဘူးဗိမာန်တော်ကိုသူသွားတာအချိန်မှာသူကသူနဲ့တွေ့တယ်အမြင့်ဝမ်းလေးကချီဆွေးတယ်
သူ့ကိုသူကပြောတယ်။ဒီမပြောသနာချပါဘူး။ဟုတ်ကျွန်တော်မျိုးသနာချမှာ။သူကပါ့ဘူး။သူရဲ့အင်ကာကဆန်ရှိပါ။အခဲတော့အင်ကာကောင်းမို့။ဒီကောင်းမင်းရဲ့မှာဆန်ရှိ။ဘာပြောလဲဆို။မတင်တောင်းနေရွှေမွေရှိ။ဒါပေမဲ့အဲ့လုံးနာဆွေးနေတယ်။မာနဲ့အတူရှိယေရှုခရစ်တော်ရဲ့နာမနဲ့ထားလို့ရရှာဟာလေလုယာရွှေရှိသေးလားဝင်ရှိလားဒါပေမဲ့အံ့ပြန်သေးလားမပြန်တော့ဘူးဖြစ်အရင်တော့ပတ်ဆက်မရှိရင်အံ့ပြန်တာဖြစ်ဒါပေမဲ့အခုတော့ပတ်ဆက်မရှိရှိသူ့မလုံးကဆွေးနေတဲ့ယေရှုနဲ့တူရှိနေတာဖြစ်တယ်သူ့မလုံးကဆွေးနေတဲ့ယေရှုနဲ့တူရှိတဲ့အခါသူတရားချက်ကျွန်တော်အခုပြောချင်တဲ့တရားကိုဖြစ်တယ်အဲ့တော့ဘာလဲဆိုဖယားတခင်ကိုစွဲနေတဲ့သူကလေဒီလေဖယားကပြုတ်တဲ့အမှုတွေကိုပြုတ်နေတယ်ဖြစ်ပေကျွအရင်ဆုံးကနှစ်ဆုံးနေတော့လည်းမထွက်ဘူးဖြစ်ယေရှုတော်မပြောရဘူးဘာပြောလဲဆိုယုံကြည်ခြင်းမရှိတဲ့အမျိုးတွေဟုတ်လားတင်ပြောမှာဟုတ်ဘူးဆိုတော့ဒီမှာလည်းโอเคအဲ့တော့ဘာဖြစ်လဲဆိုယုံကြည်ခြင်းမရှိတဲ့အမျိုးတွေစွဲရတဲ့ခြင်းဖြစ်ဒါပေမဲ့ပေကျွဟာယေရှုကိုစွဲနေတဲ့အခါမှာယေရှုဟာသူ့နဲ့အတူရှိနေတာဖြစ်တယ်တန်ရှင်တော်ဝိညာဉ်တော်ဟာပုဂ္ဂိုလ်ဖြစ်တယ်ဟာလေလုယာဝိညာဉ်တော်ဖျားဖြစ်တယ်ဝိညာဉ်တော်ဟာသကိုးရဲ့မဟုတ်ဘူးဖျားဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်တို့ရင်းနေမှုလို့ချင်တယ်ကျွန်မတို့သူနဲ့ရင်းနေတဲ့အခါမှာသူကကျွန်မနဲ့အတူအမြဲပါလာတာဖြစ်တယ်ဒီနေ့မှကျွန်မနဲ့ရင်းနေတဲ့အခါမှာဒီနေ့ဖျားကြောင့်လားသူပါလာတာဖြစ်တယ်ဒီနေ့ဖျားကြီးလည်းကျွန်မနဲ့ရင်းနေတဲ့အခါကျွန်မစွဲလန်းတဲ့အခါမှာကျွန်မနဲ့သူပါနေတာဖြစ်တယ်ကျွန်မဘေးသွားသွားကျွန်မရဲ့ရှိနေတဲ့ရက်မှာသူရှိနေတာဖြစ်တယ်သူရှိနေတဲ့အရင်တိုင်းမှာနိမိတ်လက္ခဏာရှိတာဖြစ်တယ်အဲ့ဒီသူရှိတဲ့အရာကိုဘာခေါ်လဲဆိုမြင့်မောက်တော်လို့ခေါ်တာဖြစ်တယ်။တင်ဟာဖယားကိုဆွဲလန်းရင်လေသူရှိတဲ့အရာကိုတိမ်ဆောင်တဲ့အတ္တကြဖြစ်လာမှာဖြစ်တယ်။အဲ့ဒီအတ္တကဘာဖြစ်တဲ့အတ္တကလဲဆိုနမိတ်လက္ခဏာတွေဖြစ်တဲ့အတ္တကဖြစ်တယ်။လူတွေကိုပြောင်းလဲစေတဲ့အတ္တကဖြစ်တယ်။လူတွေကိုချမ်းသာစေတဲ့အတ္တကဖြစ်တယ်။လူတွေကတော့ကောင်းချီးရဖို့ရဲ့ဖြစ်လာတယ်။ဒါနဲ့ကျွန်တော်တို့ဒီနေ့ဖယားကိုဆွဲလန်းရအောင်။ဖယားကြောင့်လာပြီးဆွဲလန်းရတယ်ပေါ့။အချိန်တိုင်းမှာအဲ့ဒီပုဂ္ဂိုလ်တော်မြင့်တဲ့အချိန်ယူလိုက်တယ်လို့ရအောင်။သူကိုဆွဲလန်းရအောင်။တော်ရမတော်နေရယူရအဲ့ဒါဆိုတင်သွားတဲ့အရက်တိုင်းမှာအဲ့ဒီမျက်မှောက်တော်ဟာအတူပါလာမှာဖြစ်တယ်။ကျွန်မပြောမယ်လူတယောက်နဲ့ယဉ်နေခြင်းဆိုရင်အချိန်တော်တော်လေးနဲ့ဘယ်တော့မှမရဘူးဖြစ်တယ်။လူတယောက်နဲ့ယဉ်နေခြင်းအချိန်ယူရတာဖြစ်တယ်။ဒီထဲမှာရှိနေညီမလေးကလည်းညီကိုတော်နဲ့ကျွန်မမသိဘူး။ဘာလို့ကျွန်တော်အချိန်ယူဘူးဖြစ်တယ်။ဒါပေမဲ့ကျွန်မဇေမအန်စတန်နဲ့ကျွန်မလည်းသိဒီမှာရှိနေညီမလေးကျွန်မလည်းသိဘာဖြစ်လို့ကျွန်တော်အချင်းယူလို့ဖြစ်တယ်ဒီလိုပဲဖယားကိလေဒီတိုင်းပဲဖြစ်သူနဲ့အချင်းယူရဲ့သူသူ့ကိုဆွဲလန်းတဲ့သူကျွန်တော်တို့သူ့ကိုအချင်းလုံးလုံးတော့ပေးမယ်ဆိုရင်တင်ဟာသူဟာတင်နဲ့ရင်းနေတာတင်အနာမှာအမြဲတမ်းရှိချင်တာပါဆိုကျွန်တော်တို့ဝိညာဉ်တော်ခေါ်ရတယ်အချင်းလိုက်တင်အနာမှာရှိပြီးအမှုပြုမယ်ဖယားကိလေဖြစ်အခုတော့ဝိညာဉ်တော်လို့ခေါ်နေလိုက်ရှာမြာဘင်းနာမလေးဘင်းနာမလေးဝိညာဉ်တော်မြန်လာမှာတော့ကိုတော့တော့ဖယားရောက်မယ်ကိုတော့မလာရတော့ခါပါပဲအဲ့လိုဖြစ်စရာအကြောင်းရှိတော့ဖြစ်ဘေးကငယ်ချင်းကိုပြောဝိညာဉ်တော်တင်တဲ့အတွက်အမြဲတမ်းရှိချင်တယ်လို့ပြောပါအာမင်အဲ့ဒါကျွန်တော်နှလုံးသားသူ့ကိုဆွဲလိုက်ရမှာဖြစ်သူ့ကိုဆွဲလိုက်တဲ့အခါမှာလေဒီနေ့ယေရှုရဲ့အသက်တော်ကိုမြင်သင်ဖြစ်လာမှာဖြစ်တယ်ဘာဖြစ်လို့ဆိုယေရှုဟာတင်ရဲ့အသက်တော်ကိုအတူရှိလာပြီဖြစ်တဲ့အတွက်သူ့လူတဲ့နမိတ်လက္ခဏာတွေကျွန်တော်တို့အတူလုံးမှာဖြစ်တယ်အာမင်ကျွန်တော်တို့သူ့ကိုဆွဲလိုက်တဲ့သူ့ကိုဘုရားခင်ကဆွဲလိုက်တာဖြစ်တယ်နမိတ်နဲ့အဲ့လေသူ့ကိုဆွဲလန်းနေသူရဲ့အသက်တာဒီနေ့ယေရှုခရစ်တော်ပြုတ်တဲ့အမှုတွေဒီနေ့ကျွန်မရဲ့အသက်တာပြုတ်တယ်။ဒီနေ့ကျွန်တော်တို့ဘိန်းဆွဲတဲ့သူဆိုဘိန်းသမားရုံမထွက်ဘူးလား။ဘိန်းညာကျွန်တော်ကြည့်ရဘိန်းသမားဝါသွားခါမရှိပါဘူး။ဟုတ်လား။အခုချိန်ဝါနေပြီမကြခင်မှာဘိန်းလာတော့မှာဖြစ်တယ်။ကျွန်မအာမခံကြီးတယ်။ဟုတ်ပါဘူး။ Okay ။အဲ့တော့ပင်မဆိုစကြဆိုတော့တွေးပါဆုံးတုံးဆွေးမယ်ဆိုဘာဖြစ်လာလဲဆိုသူပင်လာမယ်ညသူရဟောက်ဖက်ဖြစ်လာမယ်အပြည့်ပြည့်နဲ့စပင်ဒီမှာချွတ်လာမယ်နော်အဲ့တော့အပြည့်ပြည့်နဲ့လူပုံစံကဘင်းဆွေးပင်သမားရုပ်ပေါက်တာဖြစ်တယ်အရင်သမားကြောင့်အဲ့လိုမဟုတ်ဘူးလေသူကပြောင်းတယ်ဖြစ်တယ်သူကတော့ပြီဆိုပေါ်ဝါလာဖြစ်တယ်ဘင်းသမားတော့ပြီဆိုပင်သွားတယ်နော်အရင်သမားကတော့ပြီဆိုဝါလာတယ်ကွာမဘီရတော့ရောဒါရီဝိုင်ဖောက်အာပိုပြီးပါရည်ကူလာဖြစ်သူဆွဲလန်းနေအရာရဲ့ပုံစံပေါက်တာဖြစ်နေလဲကော်ဖီတမလို့သူကတော့ကော်ဖီနဲ့မူဝံရာ sorry ပါတိုက်ဆိုင်မိုင်းကိုကျွန်တော်မိတ်ဆွေတယောက်သူကတော့ကော်ဖီဒီနေ့မနက်မတော့ရ
ုံသူကစားကော်ဖီနဲ့ပတ်အလားသူကလည်းကော်ဖီကြိုက်ပါအဲ့လိုကြည့်တော့မဟုတ်ဘူးဟာကော်ဖီနဲ့ပတ်ဆက်လိုက်ကြိုက်တယ်ဆက်လိုက်မတော့ဘူးပြောလေအေးအေးကြီးကဆက်လိုက်နဲ့ထွက်လာဖြစ်ဟုတ်လားမဟုတ်ဘူးလားပါတယ်ဒါဆိုရင်တော့ဆက်လိုက်တော့ပြည့်တယ် Okay အဲ့တော့ဘာဖြစ်လဲဆိုရင်ကိုဆွေးလန်းတဲ့အရာရဲ့အနက်အသက်နဲ့ရုပ်ဆိုတာရှိရဖြစ်တယ်နေရတယ်ရုပ်ထွက်တဲ့တဲ့တောင်မှာဖယားခင်ကိုဆွဲလိုက်နေဆိုရင်အဲ့ဒီဖယားခင်ရုပ်ထွက်လာဆက်ဟာလေလုယာတဲ့ဘေးဆိုရင်ဘေးသမားရုပ်တော်ထွက်နိုင်သေးရပြီအရက်ဆွဲအရက်သမားရုပ်ထွက်နိုင်သေးရဖယားခင်ကိုဆွဲလိုက်မှာဘာလို့ဖယားခင်ရုပ်ကမထွက်နိုင်ရမှာလဲအာမင်ဖယားခင်ရဲ့သူရဲ့သူရဲ့ဖြစ်ချင်ရဟာဒီချမလို့ဟာဘုရားကြီးရဲ့နေပြကဖယားခင်ရဲ့သူရဲ့သူဖြစ်ဒီလောကမှာဖယားခင်ရဲ့သူရဲ့သူဖြစ်ဖို့ရတဲ့လို့အားhallelujah hallelujah ဒီနေ့ဖယားခင်ရဲ့လောက်ပါခြင်းဖယားခင်ရဲ့ပြည့်စုံခြင်းဖယားခင်ရဲ့အနန္တဖယားခင်ရဲ့မြတ်မောက်တော်တည်ဆောင်နေသူတို့ဖြစ်ရအောင်အဲ့ဒီသူကလည်းသူ့ကိုဆွေးနွေးနေတယ်အချိန်တိုင်းဖယားခင်ကိုတည်ရတယ်အချိန်တိုင်းမှာဖယားအကြောင်းပဲပြောတယ်အချိန်တိုင်းမှာဘာကိုယဉ်ကျေးဖယားကိုအားနေတယ်အချိန်တိုင်းမှာချီးမွမ်းနေတယ်အချိန်တိုင်းမှာယေရှုကောင်းမြတ်တယ်လို့ပြောတယ်အခြေအနေတွေမကောင်းနေမယ်လေကောင်းနေမယ်လေယေရှုကောင်းမြတ်တယ်လို့ပြောနေတယ်။ဘာစကားပဲပြောပြောဖယားသခင်နဲ့ပဲစကားဝိုင်းကိုအဆုံးသတ်တယ်သူလေ။အစိမ့်ထဲမှာအလိုလိုတကြီးရတယ်သူလေ။စိတ်ထဲမှာအလိုလိုလေးဖယားကိုချစ်တယ်သူဖြစ်တယ်။ဘယ်လိုဖြစ်ဖို့လဲကျွန်တော်ကျွန်မပြောလို့ရတယ်။ဒီနေ့ဖယားကိုချစ်ဖို့လဲ။ဘုရားမှာခုပြီ။ကျွန်တော်ကမကြောက်ဘူးဆိုအရက်ကိုလေရှာလေးနဲ့တုံ့ကြည့်လိုက်လို့အရင်ကြိုက်သွားတဲ့သူဆိုကျွန်မခမ်းမချဘူးပြက်ဟုတ်လားမဟုတ်ဘူးလားအော်အရက်ကမလေးကြိုက်သွားတယ်ဘူးမှမရှိစားတော့တော့အရင်ခါတာပြက်ဟုတ်လားမဟုတ်ဘူးလားနောက်ပြည့်နေတယ်ဒီမင်းကြီးရှာလေးနဲ့တုံ့ကြည့်လို့မှဘာမှမကြိုက်အကုန်မုန်းနေတယ်ပြက်ဖြစ်တယ်ဒါပေမဲ့စိတ်ညစ်စရာတွေများတယ်ခါအသေးကိုရဲ့ခါအလုပ်သေးမှဒုက္ခရောက်တယ်ခါဘာဖြစ်လဲဆိုအဲ့ဒီအရောက်စိတ်ကပြက်နေတောက်ကြည့်တာဖြစ်တယ်သူများပြောလိုက်တော့လေတောက်ရင်းတောက်ရင်းတောက်ရင်းလေးပေါ့ဘာဖြစ်လဲဆိုရစ်မှုတာဖြစ်တယ်အဲ့ကမှသူကဘာဖြစ်လာလဲဆိုအဲ့ဒီအရာအရာသူကဆွေးသွားတယ်ဘယ်နေနေတာလဲချက်နေနေတာကြောင့်ပုံချည်ပုံချည်လိုက်တဲ့ခါဘာဖြစ်လာလဲဆွေးလာတယ်အရာတောက်ကြည့်လိုက်တဲ့ခါဆွေးလာစလေကိုတရှိုက်နေပဲရှိုက်တဲ့ယုံနေတော့ဘယ်တော့မှမဆွဲဘူးဖြစ်တယ်။ခဏခဏရှိုက်ရင်းနဲ့ရှိုက်ရင်းမှန်လာတဲ့အခါမှာသူ့ရဲ့အရင်ပြန်တော့ချင်လာမှမသိဘူး sorry ပါနော်အဲကျွန်မကြုံညာပေးနေရမှာရှိုက်ရင်းရှိုက်ရင်းနဲ့ဘာဖြစ်လာလဲဆိုအရာကတိသွားတဲ့အခါမှာဘာဖြစ်လာလဲဆိုဆွဲသွားတာဖြစ်တယ်။ကျွန်တော်လည်းဒီလိုပဲစဉ်းစားတယ်။ဖယားကိုဆွဲလန်းချင်ပါတယ်ဒါပေမဲ့ဘယ်တော့မှမဆွဲလန်းနိုင်ဘူးဖြစ်တယ်။ကျွန်တော်ဖယားကိုတော့ပဲတုံ့ကြည့်ရတယ်။ချက်လေးရှူကြည့်ရလေရှိုက်ကြည့်ရတစ်ချက်လေးနဲ့တော့ဘလုံးအောင်ဆွဲလမ်းနိုင်ဖြစ်တယ်ဝိညာဉ်တော်အသေးလေးမှာစိတ်ကြည့်ပါအဲ့ဒီအရက်တောက်တယ်လို့မျိုးမိုးရင်တဲ့နေ့တည်းတောက်ကြည့်ပါဝိညာဉ်တော်ဝိညာဉ်တော်ရဲ့အသေးမှာမိုးရင်အောင်နေကြည့်ပါဝိညာဉ်တော်က guarantee ပေးထားတာဖြစ်တယ်ဝိညာဉ်တော်ကဘာဖြစ်လဲဆိုရင်မိုးရဲ့ဆွဲရင်ပါလေညာဖြစ်တယ် hallelujah ဆွဲလမ်းစေတဲ့ဓမ္မတိပါတာဖြစ်တယ်ဝိညာဉ်တော်ကဒီကတော့ဖယားကြီးအထက်မှာနှစ်မြုပ်သွားတဲ့တွေကဘယ်တော့မှပြန်မထလာချင်တော့ဘူးဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်မူးတဲ့ဒက်တက်တီပါလာဖြစ်တယ်။ပေကျူးတော့ဘယ်တော့မှပြန်မထလာဘူးဖြစ်တယ်။ဖယားကြီးကသူမြင်ရတာအရင်ကောင်းတယ်။တင်းရင်တင်းပစီဆိုတဲ့တွေဖြစ်တယ်။ဂရန်ဒီပေးထားတယ်။မတောက်ချင်နဲ့တောက်ချင်ဆွဲသွားမယ်လို့ပြောထားတာဖြစ်တယ်။အာမင်။ဟုတ်တယ်နော်ဆရာမ။ဒီနေ့ဖယားကြီးကိုဆွဲလာတော့အမှုလို့ဆောင်နေအမှုလို့ဆောင်နေကြတာဖြစ်တယ်။တင်းရင်တင်းပစီလာခမပြေးလိုက်ရတယ်။လူတွေအဖြစ်ဘယ်တော့ပြောပြောရ။ဖယားကြီးရဲ့အရာတာကိုသိလို့ဖြစ်တယ်။ဒီနေ့ကျမတို့ဖယားကြီးကိုရှာလေးနဲ့တုံးကြည့်ရုံလေးမလုပ်ပါနဲ့။ဖယားကြောင့်လာကြည့်ရုံလေးမလုပ်ပါနဲ့။ခေါ်တော့ကျမတို့ကိုဆွဲလန်းတက်စီပါခေါ်တော့။ခေါ်တော့အထဲမှာနှက်မြုပ်ကြည့်ချင်တယ်။ဒီနေ့ပေထရုလိုပဲဝိညာဉ်တော်အထဲမှာနှက်မြုပ်သွားပြီးတဲ့အခါမှာဘတော်မအိမ်မပြောင်းတော့ဘူးဖြစ်တယ်။ဘတော်မသူရဲ့အားလုံးမပြောင်းတော့ဘူးဖြစ်တယ်။သူဆွဲလန်းတဲ့နေရာကိုဘတော်မမပြောင်းတော့ဘူးဖြစ်တယ်။တန်ရှင်တော်ဝိညာဉ်တော်အဲ့ဒီတော့အမြဲတမ်းရှိတဲ့အတ္တကိုပဲလုံချင်တော့တာဖြစ်တယ်။ဘာဖြစ်လို့လဲဝိညာဉ်တော်ကရင်မှုစေတာဖြစ်တယ်။ဝိညာဉ်တော်ဟာဒီနေ့ရင်မူးစေတဲ့အရာတွေအားလုံးထဲမှာစွဲလမ်းပေါ်ရအရာတွေအားလုံးထဲမှာအကောင်းဆုံးသောအရာဖြစ်တယ်။အာမင်။ဒီနေ့ကျွန်တော်အရက်တောင်းရမှာရင်မူးသေးတာ။ဒီနေ့ဘာအကျိုးကျေးဇူးမှမရပါဘူး။
စလိုက်တော့လည်းဘာအကျိုးကျေးဇူးမှမရဘူး။ဝိညာဉ်တော်ကတည်းကရှင်းမှုမယ်ဆိုရင်တော့ဖယားတွေကတက်ကိုဆွဲလန်းလာမှာဖြစ်။ဒီနေ့ဝိညာဉ်တော်ကရှင်းမှုမယ်ဆိုရင်တော့တဲ့အသက်ကြာထဲမှာဖယားတွေလည်းပုံပုံပြီးတူလာမှာဖြစ်တယ်။အဲ့ကြောင့်မို့ကျွန်တော်တို့ဒီနေ့အားပေးခြင်း။ကျွန်တော်တို့နှလုံးသားရေဆွဲလန်းရတယ်။ဒီနေ့ဖယားခင်ပဲဖြစ်ရအောင်။ဟဲ့ဖြစ်ဖို့ရတော့ဒီနေ့ဖယားတွေတော့ကြည့်အောင်လည်းမလုပ်ပါနဲ့။ဖယားတွေစမ်းကြည့်အောင်လည်းမလုပ်ပါနဲ့။အဲ့ဒီအချိန်မှာနှမြုပ်တဲ့အချိန်ကိုတော့ကျွန်တော်နှမြုပ်ချင်တယ်။ကျွန်တော်နှမြုပ်ချင်တယ်။အဲ့ဒီအချိန်မှာကိုယ်လုံးရဲ့အတူတူကိုလို့ဆွဲလမ်းသွားတဲ့အချိန်ကျွန်တော်ကျမမစားဆူတောင်းစီချင်တယ်မရှိတဲ့ပုံမှန်ပါကျမတို့ဘဝမှာသူ့ကိုဆွဲလမ်းသွားတတ်ပြီဆိုရင်ဘဝမှာတခြားအောင်မြင်မှုတွေပတ်တယ်တယ်တယ်ဘဝတခြားမှာဘယ်တော့မှမတွေ့တော့ဘူးနိမိတ်လက္ခဏာတွေတက်နောက်လိုက်တာပါဖြစ်တယ်အောင်မြင်ခြင်းတွေတက်နောက်လိုက်တာပါဖြစ်တယ်ဖခင်ရဲ့ဘုန်းတော်ကတင့်အပေါ်မှာရှိနေတယ်ဖယားရဲ့မျက်မှောက်တော့အတင်သွားနေတာလည်းမရှိပါဘူး။ဟင်းကျမတို့ဖယားကိုဆွေးနွေး